မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာဘာနဲ့လားသရံတူတယ်လဲလို့ဆိုလို့ရှိရင်ဉာဏ်နဲ့မှထွက်တဲ့ထညက်ခဲလို့ပဲဘသူပဲဒီထညက်ခဲကိုစားယုံကြည်လို့စားသည်ဖြစ်စေမယုံကြည်ပဲနဲ့စားသည်ဖြစ်စေကြိုက်လို့စားသည်ဖြစ်စေမကြိုက်ပဲစားတာပဲဖြစ်စေမြည်သူလူမျိုးပဲစားထညက်ခဲဟာချိုတဲ့အရာကိုထုတ်ပေးတာသိချတယ်ပေါ့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဆိုတာဒီလိုပါပဲဓမ္မဆိုတာအလုံးအတွက်ဟောပြောထားတာဖြစ်သည့်အတွက်ကြောင့်မြည်သည့်ဘာသာဝင်မြည်သည့်လူမျိုးပဲပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တိုင်းဟာမြတ်စွာဘုရားရဲ့အဆုံးအမတရားကိုနာယူမှတ်သားပြီးတော့ရင်ထဲနှလုံးထဲရောက်အောင်နှလုံးသွင်းလိုက်ရပြီဆိုလို့ရှိရင်တော့ထညက်ကအချိုဓာတ်ကိုပေးတယ်လို့ဓမ္မရတ္တကိုတုံ့ပြန်ပြီးတော့ပေးမယ်ဆိုတာသိချပေါက်ပဲဖြစ်တယ်ပေါ့ဒါကြောင့်မို့တရားဓမ္မနာယူတဲ့အခါမှာဓမ္မရတ္တရရှိအောင်နာယူဖို့အဓိကကြတယ်မြတ်စွာဘုရားကတရားဟောရမယ်ဆိုလို့ရှိရင်သာဓုကံသူနောထမနတိကရောထသာဓုကံကောင်းမွန်စွာသူနောထနားဆိုင်ထောင်းညမနတိကရောထနှလုံးသွင်းဆင်ခြင်ညာလို့အမြဲတမ်းတတိပေးပြီးတော့ဟောကြားလေရှိတယ်ပေါ့။ဘာကြောင့်လို့ဆိုရင်တေချာစူးစိုက်နားထောင်တဲ့တရားကမှဓမ္မရတ္တကိုအပြည့်အဝပေးနိုင်တာဖြစ်တယ်ဓမ္မရတ္တရမှဘဝသင်္ကန်းစာဆိုတာကိုယ့်အတွက်အသုံးဝင်လာမှာဖြစ်ဒါကြောင့်မို့ဓမ္မရတ္တရဖို့ရအတွက်အရေးကြီးဆုံးအရေးချင်းနှစ်ရပ်ကိုအသုံးပြုကြရမှာဖြစ်တယ်အဲ့ဒီအရေးချင်းနှစ်ရပ်ကဘာလို့ဆိုတတိနဲ့ပညာပဲဖြစ်တယ်တတိကနာဆိုင်ထောင်ခြင်းဖြစ်ပြီးတော့ပညာကတော့အတိပ္ပယ်နားလေသဘောပေါက်ခြင်းဒီစကားလုံးနှလုံးကိုမြတ်စွာဘုရားသခင်ကိုရမြတ်တတိနဲ့တမ္ပစဉ္ညာလို့ဆိုပြီးတွဲဖက်ထားတယ်တတိရှိမှတမ္ပစဉ္ညာဖြစ်တယ်တတိသက်သက်တင်မဟုတ်ဘဲနဲ့တမ္ပစဉ္ညာပါမှလည်းအကျိုးရှိတယ်ပေါ့နိုင်ငံခြားတိုင်းပြည်တွေမှာဘုရားဘာသာကနီးကိုယူပြီးတော့ mindfulness လေ့ကျင့်ခန်းဆိုပြီးတော့တတိလေ့ကျင့်ခန်းတွေလုပ်နေကြတယ်ခဏ mindfulness based stress reduction ဆိုပြီးတော့တတိကိုအခြေခံပြီးတော့စိတ်ဖိစီးမှုတွေကိုလျှော့ချခြင်းဆိုတဲ့သင်္นานတစ်ခုဤပညာတရားအနေနဲ့ဖွင့်လှစ်ပြီးတော့သင်ကြားနေကြတယ်တကယ်တော့မြတ်စွာဘုရားဟောထားတဲ့တတိပဋ္ဌာန်သုတ်ကလေ့ကျင့်ခန်းပါသို့တော့မြတ်စွာဘုရားကတတိကိုတတိတစ်ခုတည်းလေ့ကျင့်ခိုင်းတာမဟုတ်ဘူးဘုရားဘာသာဝင်တွေနဲ့ပြီးဆုံးတဲ့လေ့ကျင့်မှုကတတိနဲ့တမ္ပစဉ္ညာလို့ဒီလိုမှန်တတိတစ်ခုတည်း mindfulness တစ်ခုတည်းမဟုတ်ဘူးလို့ mindfulness and comprehension လို့ပြောတတိလည်းရှိရမယ်အသိလည်းရှိရမယ်တတိနဲ့အသိဒီနှစ်ခုတွဲဖက်ပြီးလေ့လာမှပို့ပြီးတော့အကျိုးရှိမှာဖြစ်တယ်တတိထားယုံနဲ့အကျိုးရှိမှာမဟုတ်ဘူးတတိထားတဲ့အတိုင်းနောက်ကဆင်းရဲတုံတရားဆိုတဲ့တမ္ပစဉ္ညာအပညာလည်းပါရမှာဖြစ်တယ်တရားနာပြီးဆိုရင်တတိနဲ့တရားအာယုံကိုစူးစိုက်ခြင်းနဲ့အသိပညာဖြင့်နားလည်အောင်ကြိုးစိုက်ခြင်းဒီနှစ်ခုပဲဖြစ်တယ်ပေါ့စာပေကျမ်းကမှလည်းဒါကိုရှင်းရှင်းလင်းလင်းဟောထားတာရှိတယ်ပညာဥဆောင်တဲ့တတိနဲ့စကလုံးကိုမမိအောင်ကြိုးစားရမယ်တတိဥဆောင်တဲ့ပညာနဲ့အဓိပ္ပာယ်ကိုနားလည်အောင်ကြိုးစားရမယ်လို့ဒါဟာလူတွေမှာရှိတဲ့အရေးချင်းနှစ်ရပ်ကိုအသုံးချခြင်းပဲဖြစ်တယ်
ဘုရားဘာသာရဲ့တရားကိုတရားပွဲမှာတရားနာတယ်ဆိုတာပညာသင်ခြင်းတစ်မျိုးပဲဖြစ်တယ်သဝနာဆိုတာဒီကနေ့ခေတ်မှာသုတကိုအင်္ဂလိပ်လိုပြန်တော့ learning လို့ပဲပြန်တယ်သုတဆိုတာကြားနာတယ်ဆိုတာနားနဲ့သင်တာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာတကယ်ကိုတဘာဝကြကြလောကအရှိကိုဟောပြောဆုံးမထားတာဖြစ်သည့်အတွက်ကြောင့်သင်ယူပြီးစဉ်းကျင်စဉ်းစားလိုက်နာကြရမယ်တရားတွေကြီးပဲအပြောနားထောင်မှုတစ်ခုမှမပါအလေးနဲ့ထားပြီးတော့စဉ်းစားဆင်ခြင်ရမယ်တရားတွေကြီးဓမ္မဆိုတဲ့စကားလုံးကတဘာဝတရားလို့အဓိပ္ပာယ်ရတယ်တရဝလည်းမဟုတ်ဘူးစီဝလည်းမဟုတ်ဘူးနေတ္တနေစီဝတဘာဝတရားထိုတဘာဝတရားဟာအတနောတဘာဝဓာရိတိတိဓမ္မောလို့ဆိုတဲ့အတိုင်းသူတဘာဝအတိုင်းဖြစ်ပြလာတဲ့တရားတစ်ခုဆိုလိုတာကအမှန်တရားပေါ့မြတ်စွာဘုရားဟာဘယ်ခါပဲဖြစ်ဓမ္မကိုဟောတယ်ဆိုတာအမှန်ကိုဟောတာပဲဖြစ်တယ်အမှန်ကိုဟောသည့်အတွက်ကြောင့်အငြင်းပွားစရာမရှိဘူးသို့သောဘုရားနဲ့လာပြီးတော့အငြင်းပွားတဲ့ပုဂ္ဂိုလ်တွေကမမှန်တာလုံးလို့အငြင်းပွားကြတာဖြစ်တယ်အရှိကိုအရှိတိုင်းအဖြစ်ကိုအဖြစ်တိုင်းအမှန်ကိုအမှန်တိုင်းထုတ်ဖော်ပြောဆိုခြင်းဖြစ်လို့မြတ်စွာဘုရားကိုယ်တိုင်ကပုပ္ပဆိုတဲ့သုတ်တံမှာပွင့်ပွင့်လင်းလင်းပြောထားတာရှိနာဟံလောကသမိန်ကိဏစီဝိဝရမိလောကမှာငါဘယ်သူနဲ့မှအငြင်းခုံမလုပ်ဘူးတဲ့သို့သောလောကောဝမယဝိဝရတိလောကလူသားတွေကသာငါနဲ့လာပြီးတော့အငြင်းခုံဖြစ်နေကြတာတဲ့ဘာဖြစ်လို့အငြင်းခုံမလုပ်ဘူးဆိုတာနာဟိဓမ္မဝါဒီကိဏစီဝိဝရတိဓမ္မကိုဟောပြောတဲ့ပုဂ္ဂိုလ်ဆိုတာဘယ်သူနဲ့မှညင်းစရာမရှိပါဘူးတဲ့ပညာရှိသူတော်ကောင်းတွေကရှိတယ်လို့ပြောရင်လည်းရှိတယ်လို့ပဲငါဟောတာမရှိဘူးဆိုတဲ့အရာကိုလည်းပဲမရှိဘူးဟောတာပဲလို့လောကမှာတကယ်အရှိနဲ့အရှိထင်တာတွေရှုပ်ထွေးပြီးတော့နေကြတာဖြစ်တယ်မြတ်စွာဘုရားဟောတာကတကယ်အရှိကိုဟောတယ်လူတွေကအရှိထင်နေတဲ့အရာကိုအရှိလို့ပြောကြတယ်ထင်တာတစ်လုံးပါပါတယ်နော်ထင်တာမြင်တယ်ဆိုတာ illusion လို့ခေါ်တယ်အစစ်အမှန်နဲ့ဝေးတယ်အစစ်အမှန်မဟုတ်ဘူးမရှိဘူးဆိုတဲ့အရာနဲ့မြတ်စွာဘုရားကတကယ်မရှိတဲ့အရာကိုပြောတယ်လောကလူသားတွေကမရှိကိုအရှိလုပ်ပြီးတော့ပြောကြပြန်အရှိကိုမရှိတာလှုပ်ခြင်းမရှိတာကိုအရှိလှုပ်ခြင်းအရှိကိုမရှိလှုပ်ခြင်းဆိုတာကြောင့်မို့လို့အငြင်းပွားကြရဖြစ်နေကြတာတကယ်ကတော့မြတ်စွာဘုရားဟာလောကမှာထင်ရှားရှိတဲ့သဘာဝတရားကိုပဲဟောပြောတာဖြစ်တယ်လို့သုတ္တန်တစ်ခုမှာရှင်းရှင်းလေးမြတ်စွာဘုရားဒီလိုဟောထားတာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာလူသားတွေအတွက်မာယွင်းနေတဲ့အတွေးတွေမာယွင်းနေတဲ့အမြင်တွေအဲ့ဒါတွေကိုဖယ်ရှားပြစ်နိုင်တဲ့သဘာဝအစစ်မှန်ကိုထုတ်ဖော်ပြီးတော့ဟောကြားဆုံးမခြင်းသာဖြစ်တယ်သဘာဝတရားတစ်ခုဟာအတုရောင်နေရဲ့ရောထွေးစေမှုကြောင့်တွေးဝေသွားစေတတ်တဲ့အတုရောင်နေကြတယ်မှာအစစ်မှန်ကိုရှာဖို့လွန်ခဲရင်ဆိုပါတော့စိတ်အစစ်တပွင့်စိတ်အတုတွေရန်ထားလိုက်မယ်ဆိုလို့ရှိရင်မကျွမ်းကျင်တဲ့ပုဂ္ဂိုလ်တရားအနေနဲ့ဘယ်ဟာစိတ်အစစ်လဲဘယ်ဟာစိတ်အတုလဲဆိုမခွဲနိုင်ဘူးရွှေအစစ်နဲ့ရွှေအတုဆိုလို့ရှိရင်အတုတွေကလည်းပဲရွှေအစစ်လို့ဖိတ်ဖိတ်တောက်ပြီးတော့အယောင်ဆောင်နေကြတာဖြစ်သည့်အတွက်ကြောင့်ရွှေအစစ်ကိုရွေးယူပါဆိုတမန်ပုဂ္ဂိုလ်တယောက်ဟာရွေးနိုင်စွာမရှိကြဘူးထို့တူပဲမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေထဲမှာလေ
လောကမှာဟောပြောကြတဲ့အတုအယောင်တွေကဝင်ရောက်ပြီးတော့လွှမ်းမိုးထားတဲ့အခါမှာအစစ်ဟာကွဲပြောက်တယ်လို့ဖြစ်နေတတ်တယ်။ဒါကြောင့်မို့ဒီကနေ့ကံကောင်းကြတဲ့မြန်မာလူမျိုးတွေကံကောင်းတယ်ဆိုတာဘာကြောင့်ကံကောင်းလဲဆိုရင်လွန်ခဲ့တဲ့17ရာစုလို့ခေါ်တဲ့ပကံခေတ်ကစပြီးတော့မြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့ပိဋကတ်3 သွယ်နိကေ9ပြားတပည့်ခဏပေါင်း8400ပါဠိစာပေနဲ့ရေးထားတဲ့ပါဠိဘာသာနဲ့ရေးထားတဲ့ဒီကျမ်းစာတွေဟာအဲ့ဒီအချိန်ကနေစပြီးမြန်မာပြည်ရောက်ရှိထုံးကပြန်ပွားနေတာပဲဖြစ်တယ်ခဏိထိအောင်တခြားနိုင်ငံတွေမှာရောက်ရှိလာတော့လည်းပဲမြန်မာပြည်လောက်အင်အားကောင်းတဲ့ပြန်ပွားမှုရှင်သန်မှုမရှိဘူးတကယ်ကတော့ပရိယတ္တိသင်ယူမှုအတိုင်းအတာနဲ့ကြည့်လိုက်မယ်ဆိုရင်မြန်မာပြည်ကထိတ်တန်းမှရှိပါတယ်ပိဋကတ်စာပေသင်ယူမှုနဲ့ပတ်သက်ပြီးထိတ်တန်းမှရှိအဲ့ဒါလို့ပကံခေတ်ကလေးကရောက်ရှိလာတဲ့ပိဋကတ်3 သွယ်နိကေ9ပြားဆိုတဲ့ပါဠိကျမ်းဂန်တွေဟာမူရင်းထေသဖြစ်တဲ့အိန္ဒိယနိုင်ငံမှာတော့ကွယ်သွားပြီဖြစ်တယ်မြန်မာနိုင်ငံမှာလာရောက်ပြီးမြန်မာလူမျိုးတွေရဲ့လက်ထဲပိုင်ဆိုင်တဲ့တကယ်တန်ဖိုးမဖြတ်နိုင်တဲ့ယရဏသဖွယ်ရရှိထားကြဒါလွန်ကံကောင်းတယ်လို့ပြောရမှာဖြစ်တယ်ကိုယ်နိုင်ငံဖြစ်ပစ္စည်းမဟုတ်တော့လည်းပဲတခြားနိုင်ငံမှာဖြစ်တဲ့ယရဏကိုယ်နိုင်ငံကပိုင်နေဆိုရင်လောကီယရဏဆိုရင်ဂုဏ်ယူကြမှာပါမြန်မာပြည်ကတန်ဖိုးမဖြတ်နိုင်တဲ့ငမောက်ဆိုတဲ့ဗရမ ्या ကြီးဟာနိုင်ငံသားလက်ထဲပါသွားပြီးတိုင်းတစ်ပါးရောက်နေတာတန်ဖိုးဟာတန်ဖိုးပါပဲတန်ဖိုးကတော့ကျသွားတာမဟုတ်ဘူးရှရဏရဲ့တန်ဖိုးကတော့ပြေဝရှိထို့တူပဲလွန်ခဲ့တဲ့နှစ်ပေါင်း2600ကဟောကြားဆုံးမခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟောပြောရာဒေသဖြစ်တဲ့မစ္စည်းမဒေသမှာလူဖြစ်ကြတဲ့ဒီကနေ့ပုဂ္ဂိုလ်တွေကတရားဓမ္မတွေကိုကြောခိုင်းထားတဲ့အနေအထားမျိုးဖြစ်ပြီးမြတ်စွာဘုရားတရားတော်တွေဟာရှင်သန်မှုလျော့နေသွားမြန်မာပြည်မှာရောက်ရှိလာပြီးတော့မြန်မာပြည်မှာရှင်သန်နေတယ်အဲ့တော့မြန်မာလူမျိုးတွေပိုင်ဆိုင်တဲ့ပစ္စည်းတစ်ခုဖြစ်သွားပါဠိဘာသာဆိုတာလည်းပဲမြန်မာပြည်မှာအပြည့်စုံရှိသည့်အတွက်ကြောင့်ပါဠိဘာသာဆိုတဲ့ဘာသာစကားတစ်ခုဟာမြန်မာလူမျိုးတွေပိုင်တဲ့ပစ္စည်းတစ်ခုဖြစ်လာပိဋကတ်3ပါးပိဋကတ်3 သွယ်နိကေ9ပြားတပည့်ခဏပေါင်း7400ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုလည်းမြန်မာလူမျိုးတွေကပိုင်နေဆိုကိုပစ္စည်းကိုပြည်ထွက်မဟုတ်တော့လည်းပဲမြန်မာလူမျိုးတွေပိုင်ဆိုင်ထားတဲ့ပစ္စည်းတန်ဖိုးမဖြတ်နိုင်တဲ့အရာနှစ်ခုကတော့မြတ်ဗုဒ္ဓအဆုံးအမတွေကိုမှတ်တမ်းတင်ထားတဲ့ပါဠိဘာသာရဲ့ဒီကနေ့ခေတ်ပါဠိဘာသာကို dead language လို့ပြောကြdead language ဆိုတာလူတွေကြားမှာစကားအပြည့်ပြောဆိုသုံးစွဲမှုမရှိတော့ဘူးဆိုလို့ dead language လို့ပြောတယ်လက်တင်စကားဟာ dead language ပဲသူတို့လက်တင်ဘာသာဟာခရစ်ယာန်တရားတွေကိုရေးထားတဲ့ဘိုင်ဘယ်မှာပဲရှိပြီးတော့ကျန်တဲ့နေရာမှာမသုံးတော့သည့်အတွက်ကြောင့်ရပ်ဆိုင်သွားတဲ့ဘာသာတစ်ခုလို့ဒီလိုအဓိပ္ပာယ်နဲ့လက်တင်ဘာသာကလည်း dead language ပဲပါဠိဘာသာကလည်း dead language ဖြစ်တယ်အဲ့ဒီဘာသာစကားနှစ်ခုရှိတယ်မြန်မာပြည်မှာပါဠိဘာသာစကားဟာကိုမိခင်စကားမဟုတ်တော့လေမြန်မာလူမျိုးတွေပိုင်ဆိုင်တဲ့ဘာသာစကားတစ်ခုဖြစ်တယ်ပိဋကတ်စာပေနဲ့ဆွဲ့နွယ်ပြီးတော့မြန်မာပြည်မှာထွန်းကားနေမြန်မာလူမျိုးတွေရဲ့စကားထဲမှာလည်းပဲပါဠိအစစ်အမှန်တွေဝင်ရောက်နေတယ်လူတွေဟာနေစဉ်ပြောတဲ့စကားလုံးတွေထဲမှာတော့ဒုက္ခဒုက္ခအနိစ္စဒုက္ခအနတ္တဆိုတဲ့ပါဠိစကားလုံးတွေဟာမြမဝါဒအဖြစ်ရှင်သန်နေတာတွေအများကြီးပဲယရဏဆိုတာလည်းပါဠိဘာသာစကားပဲနော်
အဲ့ဒါလို့တန်ဖိုးမပြတ်နိုင်တဲ့ပစ္စည်းတွေရထားလိုက်တာကိုယ်တိုင်ကမသုံးမဲနဲ့ထားလိုက်မယ်ပြလိုက်ထဲမှာအလှပြထားမှလားသို့မဟုတ်ကိုယ်တိုင်အသုံးပြုကြမှလားဆိုတာစဉ်းစားဆင်ခြင်ပြီးတော့ပြလိုက်ထဲအလှပြထားရင်တော့ကြည်ရယုံပဲရှိမှာပေါ့ကိုယ်တိုင်အသုံးချလိုက်မယ်ဆိုရင်တော့တန်ဖိုးမဖြတ်နိုင်တဲ့ဒီဂရီတွေတိုးတက်လာမှာပဲဖြစ်တယ်ဒါကြောင့်မို့မြန်မာနိုင်ငံမှာနေထိုင်ကြတဲ့ဘုရားဘာသာဝင်သူတော်စင်တွေဟာမိမိတို့ရဲ့နေစဉ်ဘဝမြတ်စွာဘုရားအဆုံးအမကိုလက်တွေ့ကြကြလိုက်နာပြီးစီးပွားရေးမှာလည်းအသုံးချရမှာဖြစ်တယ်လူမှုရေးမှာလည်းအသုံးချရမှာဖြစ်တယ်နောက်ဆုံးနေစဉ်ဘဝမှာလည်းပဲမြတ်ဗုဒ္ဓရဲ့အဆုံးအမနဲ့နေနိုင်အောင်ကြိုးစားရသောအဖြစ်ဘုရားရဲ့အဆုံးအမနဲ့နေရင်ကျင်းမြောင်းနေကြတဲ့လို့လူတွေကထင်ကြတယ်တကယ်ကတော့မဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမနဲ့နေထိုင်ခြင်းကြောင့်လူတွေမှာအနေအထိုင်ကြက်တာမျိုးမရှိဘူးတချို့ကငါးပါးသီလကြည့်ပြီးသူများအသက်မတတ်ရဘူးသူများဥစ္စာမခိုးရဘူးသူတို့ဘာသာမရမပြစ်မှားရဘူးလိမ့်မပြောရဘူးတေးသေးရမတောင်းစားရဘူးဆိုတာကြည့်ပြီးတော့ဒါတွေမလုပ်ရရင်လောကကြီးကပြည့်စရာကြီးလို့အောက်မေ့နေကြလိမ့်မယ်တကယ်စဉ်းစားကြည့်လိုက်မယ်ဆိုရင်ငါးပါးသီလလုံခြင်းမလုံခြင်းရဲ့အကျိုးအပြည့်ဟာအလုံးကိုကွာခြားတယ်ငြိမ်းချမ်းရေးဆိုတာငါးပါးသီလလုံတဲ့ပုဂ္ဂိုလ်ရဲ့အတွင်းမှာရှိတဲ့အရာဖြစ်တယ်ငြိမ်းချမ်းရေးလိုချင်သလားဆိုရင်လူတိုင်းကတော့လိုချင်တယ်လို့ပြောကြမှာပဲเนาะသူတို့လိုချင်တဲ့ငြိမ်းချမ်းရေးကဘာတော့တကယ်အစစ်မှငြိမ်းချမ်းရေးကဘာတော့ဆိုတာတည်တည်ချာချာစဉ်းစားဖို့လိုတယ်ငါးပါးသီလလုံမယ်ဆိုလို့ရှိရင်ငြိမ်းချမ်းတယ်ဆိုတာဘယ်လိုထိငြိမ်းချမ်းလဲအိမ်မှာတရားတော်တက်เสียမလို့အောင်လူလောကဟာအေးချမ်းသာရနေမှာဥပမာမဲ့ပါဏာတိပတ္တကလုံနေမယ်ဆိုလို့ရှိရင်လူသားမှုကျွလွန်နေဆိုတဲ့ရာဇဝမှုမရှိတော့လုံးဝမရှိတော့နော်တူဒုက္ခပေးတယ်ဆိုတာမရှိအရိဏတနာလုံနေသဖြင့်ဘယ်အိမ်မှတောခတ်เสียမလို့တော့ဘာပစ္စည်းမှပျောက်တာမရှိဘလောက်ငြိမ်းချမ်းသွားမလဲနော်လူတိုင်းဟာအရိဏတနာလုံအောင်ထိမ့်သိမ်းဆောက်ရှောက်မယ်ဆိုရင်ဘာပစ္စည်းမှပျောက်เสียမရှိဈေးထဲမှာဆိုင်နေဒီတိုင်းဖွင့်ပြထားခဲ့အိမ်ဒီတိုင်းပြန်လာဘာပစ္စည်းမှမပြောင်းအခုတော့မဟုတ်တော့မှအထက်ထက်ခတ်ရတယ်ဆိုတာဒါလေးမလုံလို့ဖြစ်တာငြိမ်းချမ်းမှုအပြည့်အဝမရှိဘူးပေါ့ကာမေတုမိစ္ဆာစာရလုံနေဆိုလို့ရှိရင်သူသားသမီးကိုသားသမီးဂုဏ်သိက္ခာကျဆင်းเสียစိတ်မချเสียဘာတစ်ခုမှမရှိအလုံးဟာလူသိက္ခာအပြည့်အဝရှိကြမှာမုဒ္ဒဝါဒလုံလို့ရှိရင်တူနဲ့တူဆွဆွဲပြောဆိုမှုလိမ်ညာမှုတွေမရှိသည့်အတွက်ကြောင့်အကျိုးပြပြမှုဆိုတာမရှိကြဘူးတူအကျိုးပြပြအောင်လိမ်ညာပြောဆိုမှုတည်မှားပေးမှုမဟုတ်တဲ့နေမှားယွင်းတဲ့တည်နေနဲ့ကောလာဟလတွေထုတ်လွှင့်မှုဆိုတာမရှိတော့ဘူးဝိစေဝလုံနေဆိုလို့ရှိရင်ဝိစေဝကြောင့်ဖြစ်ပေါ်နေတဲ့ပြဿနာတွေဟာတစ်ခုမှရှိမှာမဟုတ်တော့ကျမရေးပြဿနာတွေရှိတယ်လူမှုရေးပြဿနာတွေရှိတယ်စီးပွားရေးပြဿနာတွေရှိတယ်ဝိစေဝမလုံလိုက်တာနဲ့တပြိုင်နက်လူသားမှုဆိုတာလည်းဖြစ်လာနိုင်တယ်ခိုးမှုလူရဲမှုဆိုတာလည်းအလွယ်တကူဖြစ်လာတယ်ရိတ်ဆိုတဲ့ကာမေတုမိစ္ဆာစာရလည်းအလွယ်တကူဖြစ်လာတယ်လိန်လီမှုတွေဆိုတာလည်းအလွယ်တကူဖြစ်လာမွေးစေဝလုံလိုက်တာနဲ့အားလုံးဟာတုံယုံစိတ်ချသွားအဲ့တော့ဘလောက်ငြိမ်းချမ်းတဲ့တိုင်းပြည်ကြီးဖြစ်မလဲစဉ်းစားကြည့်လိုက်မယ်ဆိုရင်တကယ်လုံပြီဆိုရင်တကယ်ကိုလူဘဝဟာတန်ဖိုးရှိရှိနဲ့ငြိမ်းချမ်းသာရစွာကိုယ်လုပ်ငန်းလေးကိုလုပ်ပြီးတော့လူတွေဟာစိတ်နှလုံးအေးချမ်းစွာနေနိုင်ကြမှာဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမအပြည့်အဝ
လိုက်နာကြမယ်ဆိုလို့ရှိရင်အစစ်မှန်ဖြစ်တဲ့လူတွေမကြားဘူးတဲ့ငြိမ်းချမ်းမှုမျိုးရခုခေတ်ငြိမ်းချမ်းတယ်ဆိုတဲ့ငြိမ်းချမ်းမှုဟာတဏ္ဍာမကြားရတာတို့လောက်ပဲရှိမှာနော်တိုက်ခိုက်မရှိတာလောက်ပဲဖြစ်မဲ့တော့ခတ်နေရအောင်မှာအဲ့ဒီလောက်ထိအောင်ငြိမ်းချမ်းမှုဆိုတာမြတ်စွာဘုရားရဲ့ဆုံးမတရားကိုလိုက်နာမယ်ဆိုလို့ရှိရင်တော့ငြိမ်းချမ်းမှုဟာအပြည့်အဝရမှာဖြစ်တယ်ပေါ့ဒါကြောင့်လူရဲ့အည်ချင်းတွေကြဆင်းမသွားစေပဲမြတ်စွာဘုရားရဲ့ဆုံးမတရားတော်ရဲ့ဓမ္မရတ္တကိုရရှိအောင်ကြိုးစားအထောက်ကြရမှာဖြစ်တယ်အဆုံးမတရားတော်တွေအတိုင်းလိုက်နာမယ်ဆိုရင်အလုံးပဲဘဝဟာခြေနှက်ဆရာဖြစ်လာကဲကောင်းပြီဒီနေ့ဓမ္မပဒဒေသနာမှဓမ္မရတ္တနဲ့ဘဝသင်္ကန်းစာအပိုင်း1မှာမြတ်စွာဘုရားဟောထားတဲ့အဆုံးအမတရားလေးကိုကြည့်ရအောင်မနောပုပ္ပိင်္ဂမဓမ္မမနောတိဋ္ဌမနောမယမနတစေပတန်နေနဘာတတိဝါခရောတိဝါတတောနံဒုက္ခမနွေတိသာယဝအနာပါယိနိပါဠိဘာသာနဲ့ဟောလိုက်တဲ့စကားတပိုက်ချင်းအဓိပ္ပာယ်ပြောရမယ်ဆိုမနောပုပ္ပိင်္ဂမဓမ္မမနောဆိုတာလူတွေရဲ့စိတ်ကိုပြောတာဓမ္မဆိုတာသဘာဝတရားတွေသဘာဝတရားဆိုတာစာပေကျမ်းကမှာတော့စိတ်နဲ့စေတသိက်မှာဓမ္မကိုစေတသိက်တရားတွေလို့သာရည်ညွှန်းထားပြီးတော့မနာကိုစိတ်လို့ရည်ညွှန်းတယ်ဒါဟာအဘိဓမ္မာတရားတော်ရဒီလိုပြောရတယ်သို့တော်လည်းစဉ်းစားကြည့်မယ်ဆိုရင်ဓမ္မဆိုတာဖြစ်ပေါ်လာတဲ့အရာခတ်သိမ်းမှာမနောပုပ္ပိင်္ဂမစိတ်ကဥဆောင်နေတယ်ဘာပဲဖြစ်ဖြစ်လောကမှာဖြစ်လာတဲ့အရာတွေစိတ်ကဥဆောင်ပါဇက်ကထုတ်ပြောလိုက်တာလဲစိတ်ကဥဆောင်တာပဲလက်တွေ့လှုပ်လိုက်တာလဲစိတ်ကဥဆောင်အခုလိုတရားပွဲကြီးလှုပ်တာလဲစိတ်ကဥဆောင်တာမဟုတ်တာလှုပ်တာလဲစိတ်ကဥဆောင်တာနော်အလုံးဟာဟုတ်တာမဟုတ်တာကောင်းတာမကောင်းတာလှုပ်တဲ့တာမလှုပ်တဲ့တာတွေလှုပ်တာမှန်သမျှစိတ်ကဥဆောင်နေတယ်ဆိုတဲ့သဘောတရားကိုအဗ္ဗဓမ္မအစစ်မြင့်တဲ့အတွေးခေါ်ပညာခုခေတ်စကားနဲ့ပြောရင် psychology လို့ပြောချင်တယ်ပြောလို့ရတယ် philosophy လို့လည်းပြောချင်ပြောလို့ရတယ်သို့တော့ psychology philosophy တွေတဲ့မြင့်တယ် psychology philosophy ဆိုတာတစ်ခါတလေအတွေးခေါ်သက်ဖြစ်သွားပြီးတော့လက်တွေ့မှာအသုံးမဝင်တာရှိမြတ်စွာဘုရားတရားတော်တော့လက်တွေ့အသုံးဝင်တဘာဝတရားတွေကိုစိတ်ကဥဆောင်နေတာဖြစ်တယ်တဲ့မနောတိဋ္ဌာစိတ်ကကြီးမှုထားတာဖြစ်တယ်မနောမယစိတ်ကဖန်တီးထားတဲ့အရာတွေဖြစ်တယ်ဆိုဒီဒေသနာတော်လေးကိုနားထောင်လိုက်ပြီးတဲ့အခါကျတော့ပုံဖော်ကြည့်ဟုတ်မဟုတ်အခုတရားပွဲလာတာတရားပွဲသွားလိုက်အောင်မယ်ဆိုစိတ်ကနေခေါ်လာတာဖြစ်တယ်နော်စိတ်ထဲမှာတရားနာသွားအောင်မယ်ဆိုတဲ့စိတ်မဖြစ်ဖက်နဲ့ရောက်ပါမလားတဲ့မရောက်ဘူးတရားပွဲကျင့်ပအောင်မယ်ဆိုတဲ့စိတ်မရှိလို့ရှိရင်အခုလိုတရားပွဲလည်းမဖြစ်နိုင်ဘူးပေါ့နော်လူတွေကစိတ်ကဥဆောင်နေတယ်ဘာလို့စိတ်ကဥဆောင်နေတယ်ဆိုတာအမှန်တမ်းမှန်ဒေသနာတော်တစ်ခုမှဆိုရင်မြတ်စွာဘုရားကရှင်းရှင်းလေးဟောတယ်စိတ်တေနနိယတေလောကောလောကကြီးကိုစိတ်ကဥဆောင်နေတာဖြစ်တယ်ဟောလူတွေကဆုတောင်းလိုက်ကြသည်စိတ်သွားရကိုပါဗျာစိတ်နော်စိတ်ဆိုတာဒီတဘာဝအားဖြင့်လူတွေဟာစိတ်ကရှေ့ဆောင်ပြီးတော့လုံနေကြတာဖြစ်တယ်သို့တော့စိတ်ဆိုတဲ့နေရာသူဟာတဘာဝအားဖြင့်ဖြူစင်နေတာဖြစ်တော့လည်းပဲစိတ်နဲ့တွဲဖက်လာတဲ့အရာတွေကအကောင်းကြီးမဟုတ်ဘူးအဆိုးတွေလည်းရှိတတ်တယ်အဲ့ဒီနေရာမှာအကောင်းဆိုးရွေးချယ်ပြီးတော့စိတ်သွားရကိုပါလို့မဖြစ်ဘူးအကုန်လုံးနော်စိတ်သွားတိုင်းကိုပါမယ်ဆိုရင်မကောင်းတဲ့စိတ်သွားရင်လည်းမကောင်းတဲ့ကိုကြီးပါနေမှာပေါ့ဒါကြောင့်မို့
စိတ်ဖြစ်တိုင်းအကုန်လုံးလိုက်ပြီးတော့ဖြစ်ရမှာမဟုတ်ဘူးမကောင်းတဲ့စိတ်နဲ့တွဲဖက်လာတဲ့အခါမှာမကောင်းတဲ့စိတ်တွေကိုခုနပြောတဲ့တတိနဲ့ပညာနဲ့ဒီနှစ်ခုနဲ့ထိန်းချုပ်ထားမှာဖြစ်တယ်အဲ့ဒီတဘာဝဖြစ်နေတဲ့စိတ်ကိုတတိပညာရဲ့အထင်ကွက်မပါဘဲနဲ့လွတ်ပေးလိုက်လို့ရှိရင်မကောင်းတဲ့လောဘတွေဒေါသတွေမောဟတွေမာမနာတွေအိတ်တာတွေမစ္စရိယတွေဆိုတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့အညစ်အကြေးတွေကဝိုင်းအောင်လွှမ်းမိုးပြီးတော့မကောင်းတဲ့ဘက်ကိုရောက်တော့ဆွဲခေါ်သွားတာဒါကြောင့်မို့သဘာဝအားဖြင့်ကြည့်စိတ်ဆိုတာအရာရာကိုဥဆောင်နေတာဖြစ်တယ်စိတ်ဟာအကြည့်မှုဖြစ်တယ်စိတ်သွားရစိတ်ဟာဖန်တီးထားတဲ့အရာစိတ်ကဖန်တီးတဲ့အရာတွေသာဖြစ်တယ်ဆိုတဲ့ဒီသီဝရီလေးကိုပထမသဘောပေါက်တာအဲ့တော့ဘာလို့ခိုင်းတာတော့မြတ်စွာဘုရားကစိတ်ကဥဆောင်နေတယ်လို့ပြောလိုက်တဲ့ဖြင့်တို့တွေဟာစိတ်ကိုထိန်းရမယ်ဆိုတာသဘောပေါက်တာစိတ်မထိန်းမှုဆိုလို့ရှိရင်ဖြစ်ချင်အားဖြစ်သွားနိုင်တယ်ပေါ့ခဏခေတ်မှာရာဇဝမှုကျွလွန်မှုတွေတို့မဖြစ်တဲ့နာတွေဖြစ်ကြတာတို့ဆိုအဲ့ဒီဥဆောင်နေတဲ့စိတ်ကိုမထိန်းလိုက်နိုင်တဲ့သဘောပဲစိတ်ဆိုတာလွတ်ထားရမှာမဟုတ်ဘူးထိန်းရမယ်ဆိုတဲ့သဘောကိုလည်းပဲနားလည်ရမှာဖြစ်တယ်ဘာလို့လဲဆိုရင်အရာခတ်သိမ်းကိုစိတ်ကဥဆောင်နေတယ်ဆိုလို့ရှိရင်ဒီစိတ်ဟာအရာခတ်သိမ်းကိုဥဆောင်နေတာဆိုအဆိုးကိုလည်းဥဆောင်လိုက်မယ်အကောင်းကိုလည်းဥဆောင်လိုက်မယ်နားလည်ရမှာကွာအဲ့တော့တတိတို့ပညာတို့နဲ့အဆိုးကိုဥဆောင်မှုမပေးစေရဘူးအကောင်းဘက်ကိုသာဥဆောင်မှုပေးရမယ်ကောင်းတဲ့ဘက်ကိုသုံးချလိုက်လို့ရှိရင်တန်ဖိုးရှိမယ်လို့သူတို့ဆိုလို့ပစ္စည်းဆိုတာသူ့နေရာသူ့တန်ဖိုးရှိတာနေရာတိုင်းမှာဖြစ်တာမဟုတ်ဘူးစိတ်ရဲ့တန်ဖိုးဟာတတိပညာနဲ့ထိန်းချုပ်နိုင်မှတန်ဖိုးတက်တာဖြစ်တယ်တခြားလောဘဒေါသမောဟတွေနဲ့ဝင်ပြီးတော့ရောရှက်သွားပြီဆိုရင်စိတ်ဟာတန်ဖိုးကျသွားတာတန်ဖိုးကျသွားတယ်ဒါကြောင့်မို့ဒီသဘောတရားလေးကိုရှေးဥစွာမှတ်သားပြီးမြတ်စွာဘုရားကဆက်ဟောတာကြည့်မနတာစေပတန်နေနာအဲ့ဒီဥဆောင်တဲ့စိတ်ဟာတဲ့တွဲဖက်လာတဲ့ကြည်နူးစရာကောင်းတဲ့တတိတွေပညာတွေတရားတွေရေရောတတ်တဲ့အလောဘဆိုတဲ့သဘောတရားတွေအမုန်းကင်းစင်တဲ့အရောဓဆိုတဲ့သဘောတရားတွေဆင်ញင်တုံတရားလို့ခေါ်ရတဲ့အမောဟဆိုတဲ့သဘောတရားတွေနဲ့စိတ်လေးဟာကြီးလာပြီဆိုလို့ရှိရင်တဲ့အဲ့ဒီအကောင်းတွေနဲ့တွဲဖက်လာတဲ့စိတ်နဲ့ဘာတတိဝါပြောလိုက်မယ်ဆိုရင်စကားပြောလိုက်မယ်ဆိုရင်ကရောတိဝါအလုပ်တစ်ခုလုပ်လိုက်မယ်ဆိုရင်စိတ်တိုင်းကိုပြောတာမဟုတ်ဘူးနော်စိတ်ကဥဆောင်တယ်ဒါဖြင့်အဲ့ဒီဥဆောင်တဲ့စိတ်လေးဟာကောင်းတဲ့အရာတွေနဲ့တွဲဖက်လို့ချီနူးဝယ်ဖြစ်လာတဲ့စိတ်ကလေးကဖြစ်လာတယ်အဲ့ဒီချီနူးဝယ်ဖြစ်လာတဲ့စိတ်ကလေးနဲ့စကားပြောလိုက်မယ်အလုပ်တစ်ခုလုပ်လိုက်မယ်ဆိုရင်ရလကဘာထွက်လာတော့ဆိုတတောနံဒုက္ခမနွေတိချီလင်အေးမြတဲ့တန့်စင်မွန်မြတ်တဲ့စိတ်နဲ့ပြောလိုက်ပြုလိုက်တယ်ဆိုတဲ့အလုပ်တစ်ခုလုပ်ခြင်းကြောင့်အဲ့ဒီပုဂ္ဂိုလ်နောက်ဒုက္ခဆိုတဲ့အစဉ်ပြေမှုချမ်းသာမှုတွေဟာထက်ချက်မကွာလိုက်ပါနေမှာပဲဖြစ်တယ်။ဘာနဲ့ဥပမာတူတုံးဆိုရင်သာယာဝအနုပါယိနိသာယာဝအနပါယိနိလူသွားလို့ရှိရင်လူရဲ့အရေးဟာဘယ်တော့မှခွဲထားခဲ့လို့မရဘူး။သွားတဲ့နေရာအရေးဟာပါနေတယ်လို့ပဲချမ်းသာဒုက္ခဟာကိုယ်နဲ့ထက်ချက်မကွာပါနေမှာဖြစ်တယ်လို့မြတ်စွာဘုရားဒီဥပမာနဲ့ဟောတာလူတိုင်းနားလဲတဲ့ဥပမာနဲ့ပြောတာအဲ့ဒီဓမ္မရတလေးကိုအကျဉ်းချင်းစဉ်းစားကြည့်တို့တွေရဲ့ဘဝမှာဥဆောင်နေတာစိတ်ဖြစ်တယ်ဒါကြောင့်မို့ဒီစိတ်ကိုကြည်လင်တန်ရှင်းမွန်မြတ်တဲ့စိတ်ဖြစ်ဖို့လိုတယ်
ကြည်လင်တန့်စင်နေတဲ့စိတ်မျိုးနဲ့ပြောစရာရှိလို့ပြောလိုက်မယ်လှုပ်စရာရှိလို့လှုပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါဟာအဲ့ဒီလှုပ်ရကြောင်းဖြစ်ပေါ်လာတဲ့ကံတရားတွေကဒုက္ခဆိုတဲ့အစဉ်ပြေမှုချမ်းသာမှုတွေကိုနောက်ပါလာမှာဖြစ်တယ်ကိုယ်နဲ့အတူတကွရှိနေမှာဖြစ်တယ်လူရဲ့အရေးဟာလူသွားရအမြဲတမ်းပါနေတယ်လို့ပဲဒုက္ခဟာလည်းပဲကိုယ်သွားရအမြဲတမ်းပါနေမယ်ဟောဒီဒေသနာကဒီလိုဟောလို့ရင်ဖြစ်တယ်နော်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာမိုင်းစင်တာတိချင်းလို့ခေါ်တဲ့စိတ်ကိုဗဟိုပြုပြီးတော့ဆုံးမတာဖြစ်တယ်တခြားဘာသာတွေကြတော့ God Center Teaching လို့ပြောမှာဖြစ်တယ်ဒါဘာကြောင့်တခြားဘာသာကိုထည့်ပြောတာတော့ဆိုမတူညီတာလေးတွေကိုသိစေခြင်းလို့နော်တခြားဘာသာတွေကြတော့ဖះကြိုက်တယ်မကြိုက်ဘူးဆိုတာ ਨੇ ပြောလို့ရှိကြတယ်ဟုတ်လားဒီလောကဖះကြိုက်မကြိုက်ဘူးဒီလောကဖះကြိုက်တယ်ဖះသခင်အလိုတော်ရှိတယ်ဖះသခင်အလိုတော်မရှိဘူးလို့ပြောတယ်ဘုရားဘာသာမှာအဲ့ဒီစကားမျိုးပြောစရာမရှိဘူး။ဘာပြောရမလဲဆိုလို့ရှိရင်မြတ်စွာဘုရားကအတ္တဟိအတ္တနောနာထောမိမိတိတာလေမိမိရဲ့ကိုယ်ဝေယဖြစ်လို့စိတ်ကောင်းနှလုံးကောင်းရှိခြင်းမရှိခြင်းဟာအဓိကစိတ်ကောင်းနှလုံးကောင်းရှိခြင်းမရှိခြင်းဆိုတဲ့လူတိုင်းပိုင်ဆိုင်နေတဲ့စိတ်ဓာတ်အဲ့ဒီစိတ်ဓာတ်ကိုကောင်းအောင်ပြုပြင်ပေးခြင်းအပြင်ဒုက္ခဆိုတဲ့လူတွေလိုချင်တဲ့ချမ်းသာမှုအစဉ်ပြေမှုရနိုင်တာဖြစ်အဲ့ဒီစိတ်ကိုပြုပြင်မပေးဘူးဆိုလို့ရှိရင်စိတ်ဆိုးစိတ်မိုက်တွေဝင်လာလို့စိတ်ဆိုးစိတ်မိုက်တွေနဲ့ပြောလိုက်မယ်လှုပ်လိုက်မယ်ဆိုလို့ရှိရင်ပြဿနာတက်လာမှာတော့ဒုက္ခပဲဖြစ်တယ်ပေါ့အဲ့ဒီသဘာဝကိုမြတ်စွာဘုရားဟောကြားတာဖြစ်တယ်ဒါကြောင့်မို့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့စိတ်သာရှင်စောဖရာဟောဆိုတာစိတ်ကောင်းနှလုံးကောင်းထားဖို့ပြောတဲ့အဓိပ္ပာယ်နော်တခါဆိုလေးရှိကြတယ်စိတ်ထောင်းတော့ကိုကြည်စိတ်ပြိုတော့ကိုနုဆိုပြီးတော့မဟုတ်တဲ့နေရာလည်းပဲသွားပြီးကိုနုလုံးမနေချင်နဲ့ပေါ့မဟုတ်တဲ့နေရာလည်းပဲနုတယောင်ယောင်နဲ့ဆိုးတာအဲ့ဒါနော်အဲ့တော့ကောင်းတာဆိုတာအကောင်းနဲ့အဆိုးဆိုတာဘာလဲစိတ်ကိုညှဉ်းနှွမ်းစေတတ်တဲ့လောဘဒေါသမောဟလောဘဆိုတာကိုယ့်အတွက်ပဲစဉ်းစားတတ်တာလောဘဒေါသဆိုတာတစ်ဖက်သားကိုမုန်းတီးတာဒေါသမောဟဆိုတာလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားမသိလို့မလုံးတဲ့နာကိုလုံးမိတာမောဟအလုံးဟာအဆိုးတရားတွေကြီးဖြစ်ပေါ်လာဆိုးချိုးကိုပေးလို့သူတို့ကိုအဆိုးတရားလို့ပြောတာသူတို့ကထုတ်လွတ်လိုက်ရင်အကောင်းမထုတ်ဘူးအဆိုးပဲထုတ်တယ်အိတ်သာတဲ့ကိုယ့်ရဲ့ကြီးပွားကိုယ့်ရဲ့သားသွားလို့ရှိရင်မနာလိုတဲ့စိတ် jealousy လို့ခေါ်တယ်မစ္စရိယကိုယ်သာကောင်းစားခြင်းနဲ့တစ်ဖက်သားကိုမကောင်းစားစေခြင်းမူဆိုတဲ့ကျဉ်းမြောင်းတဲ့စိတ်ဓာတ်မာနဘယ်သူကိုဖိုးထားရမှလဲလို့ဆိုကိုယ့်ကိုထင်ကြီးပြီးလေးစားတိုက်တဲ့ပုဂ္ဂိုလ်ရိုသေတိုက်တဲ့ပုဂ္ဂိုလ်ကိုအတိမတ်မပြုတဲ့မာနအဲ့ဒါတွေကလောကမှာလည်းပဲဆုံးရှုံးမှုတွေကိုဖြစ်ပေါ်စေတတ်တယ်တန်တရားမှာလည်းပဲနှိမ့်ချမှုတွေကိုဖြစ်စေတတ်တဲ့အရာတွေဖြစ်လို့ဆိုးချိုးကိုပေးတတ်တဲ့အရာဖြစ်လို့မကောင်းမှုလို့ပြောတာနော်တခါကောင်းကျိုးချမ်းသာကိုပေးတတ်တဲ့အရာတွေကဘာလို့လောဘကိုလျှော့ချပြီးတော့လောဘကိုပယ်တတ်နိုင်တဲ့အလောဘဆိုတာ generosity ကိုယ့်အတွက်မစင်စားဘူးသူများအတွက်စဉ်းစားမတူဘူးနော်လောဘကကိုယ့်အတွက်ပဲစဉ်းစားတယ်အလောဘကျတော့တစ်ဖက်သားအတွက်စဉ်းစားလာတယ်စဉ်းစားဖို့ရင်ကွဲပြားခြားနာတယ်ကိုခံစားဖို့တခုတည်းကြည့်တာကလောဘကိုပတ်ဝန်းကျင်ကလူတွေကိုကြည့်တာခံစားဖို့ကြည့်တာမြတ်တာတဲ့အကြည့်နဲ့ကြည့်တာအလောဘဒါကြောင့်မို့အလောဘကို generosity လို့ဆိုရယ်ရောတယ်ဆိုတဲ့စကားလုံးနဲ့သုံးမြန်မာလူမျိုးတွေဟာအပေးကံရယ်ရောလေးရှိကြတယ် A spirit of people ဆိုတဲ့အင်္ဂလိပ်တယောက်ရေးထားတဲ့
ဗမာတွေအကြောင်းရေးထားတဲ့စာအုပ်ရှိတယ် Spirit of a People တဲ့အဲ့ဒီမှာဗာရေးထားတော့ဆိုဗမာလူမျိုးတွေဟာတော်တော်ထူးဆန်းတယ်ပေါ့သူတို့အမြင်ထဲမှာဘလို့ထူးဆန်းတာတော့ဆိုလို့လူမှုတမ်းမှုနဲ့ပတ်သက်လာလို့ရှိရင်တဲ့သူတို့နေတဲ့အိမ်ကဆုပ်ဆုပ်ပြက်ပြက်နေပြီမဲ့လို့သူတို့ဆောက်လှူတဲ့ကျောင်းကြီးတွေဓမ္မယုံကြီးတွေကြတော့ကောင်းလိုက်တာဗမာလူမျိုးကအဲ့ဒါလိုနေတယ်နော်ကိုနေတဲ့အဆောက်အုံနဲ့ကောင်းအောင်ကုသိုလ်ကောင်းမှုလုပ်တဲ့အခါကျတော့ကိုနေတာတဲ့ပိုကောင်းတာကိုလှူလေးရှိကြဒါဘယ်သူအဆုံးမကြောင်လို့ဆိုရင်မြတ်စွာဘုရားအဆုံးမကြောင်ပဲဒီလိုဖြစ်တယ်နော်အဲ့ဒါကိုသူကတန်အံ့တော်ရေးသားထားတာထူးခြားတဲ့လူမျိုးတစ်မျိုးအနေနဲ့ဒီလူတွေဟာကိုတော့အိမ်စုပ်အိမ်ပြတ်နဲ့နေတယ်ကျောင်းကြီးတွေကံကြီးတွေဖရာကြီးတွေတိဆောက်ထားတဲ့အခါကျတော့တင်းတော့တင်းတယ်တိဆောက်လေးရှိကြတယ်အေးလောကမှာရေရောမှုဆိုတဲ့ပုဂ္ဂိုလ်တွေဟာဒီတိုင်းပဲကိုတော့ရှိတာလေးနဲ့စားပြီးတော့ကျောင်းကိုလှူတဲ့အခါကောင်းတာတွေကိုလှူလေးရှိကြတယ်ကိုတော်မစားတဲ့အရာကိုလှူလေးရှိကြတယ်ဒါဟာအလောဘဆိုတဲ့ရေရောမှုရဲ့သဘောတရားပဲပေါ့နော်ထို့တူပဲအဒေါသဆိုတာမေတ္တာမေတ္တာဆိုတာကိုယ့်ရင်ထဲမှာမကျေနပ်တာအမုန်းမရှိတာအမုန်းတရားမရှိတာလောကလူတွေကမေတ္တာခုံရင်မေတ္တာခြုံရင်လုံးတယ်ဆိုပြီးတော့ချမ်းသာခြင်းတဲ့အခါကျတော့မေတ္တာပို့ပေးပါလို့ပြောကြကိုယ့်ရင်ထဲမှာတော့မကျေနပ်ချက်တွေဟာအပြည့်တကယ်ကမေတ္တာဘာဝနာဆိုတာသမထကမ္မထံတစ်ခုပဲဖြစ်တယ်စနစ်တကျပွားများအထောက်ပြီးတော့ကိုယ့်ရင်ထဲကအမုန်းတရားကိုဖယ်ရှားရမယ်ဆိုတာကိုမမေ့ဘူးမြတ်စွာဘုရားဘယ်လိုဟောတော့ဆိုရင်မေတ္တာဘာဝေတ္တပါဒေါသတ္တပါဟနာယသို့မဟုတ်ဖြာပါဒတ္တပါဟနာယဖြာပါဒဒေါသဆိုတဲ့အလိုမကျတဲ့အမုန်းတရားကိုဖယ်ရှားပစ်ဖို့မေတ္တာပွားပါလို့ဒီလိုပဲဟောတာနော်ဘုရားဟောတာမေတ္တာပွားတာဒေါသကိုဖယ်ရှားဖို့ပွားတာအခုတော့ဒေါသကိုဖယ်ရှားဖို့ပွားတာမဟုတ်ဘဲနဲ့ချမ်းသာခြင်းလို့ပွားတာမျိုးဖြစ်လာတယ်အဲ့ဒီဟာလမ်းကြောင်းလွဲနေတယ်လို့မှတ်ထားဖို့မိုးကုတ်ဆရာတော်ကြီးစကားနဲ့ပြောမယ်ဆိုလို့ရှိရင်တောက်ဆေးကိုလိမ့်ဆေးလုံနေကြတာတဲ့ဒုလူတွေကတောက်ရမယ့်ဆေးကတောက်ရမှာအဲ့ဒါကိုလိမ့်အောင်လိမ့်နေကြတယ်ယောဂမပြောက်ဘူးပေါ့အဲ့ဒါကြောင့်မို့မေတ္တာကမ္မထံတရားမေတ္တာပွားတယ်ဆိုတာဘာအတွက်ပွားတာတော့ကိုယ်ရင်ထဲကအမုန်းတရားပျောက်ဖို့ပွားတာကိုယ်ကိုဆန်းစစ်ကြည့်ကိုယ်ရင်ထဲမှာအမုန်းတရားတွေရှိသလားဒီတိုင်းနေရင်တော့ရှိတယ်မရှိဘူးမသိဘူးချက်ခင်လောက်ရနော်ချက်ကလောက်ရမယ်medical check up ဆိုတာယောဂရှိမရှိလောက်ကြတယ် mental check up ဆိုတာစိတ်ကိုကိုယ်အမုန်းတရားတွေရှိသလားမရှိဘူးလားဆိုစိတ်တာနုပတနာလို့ဆိုတဲ့ဒီတတိပဌာန်တရားတော်တွေထဲမှာတရာဂံဝါစိတ်တံတရာဂစိတ်တံတိတဒေါသံဝါစိတ်တံတဒေါသံစိတ်တံတိပါစကိုယ်စိတ်လေးကိုချက်ခတ်လောက်တာပဲအဲ့ဒါကိုမြတ်စွာဘုရားကစိတ်တံနုပတနာလို့ခေါ်တာနော်ချက်ခတ်လောက်ခိုင်းတာပဲငါဟာစိတ်တူတတ်သလားစိတ်ဆိုးတတ်သလားလူတွေဟာပြုံးနေတိုင်းစိတ်မတူဘူးလို့မအောင်မေးနဲ့စိတ်တူစရာအကြောင်းရှိလာရင်တူတယ်အဲ့ဒီတူစရာအကြောင်းရှိတဲ့တန်းနဲ့မတူမှသဘောကောင်းတယ်လို့ပြောလို့ရသူနေရင်တော့လူကောင်းကြီးပေါ့အခက်ခဲခြုံရတန်းနဲ့ဒေါသဖြစ်เสียအာယုန်နဲ့တွေ့ပြီးဒေါသမဖြစ်ဘူးဆိုမှဒါကိုဆန်းစစ်ကြည့်ဖို့လိုဘလောက်တိုင်းတာအထိဒေါသမဖြစ်အောင်ငါထိန်းနိုင်တယ်လေအဲ့ဒါထိန်းမှုအတွက်မလုပ်ရမလဲမေတ္တာပွားရမယ်ဒါမြတ်စွာဘုရားရဲ့လက်တွေ့ကြတဲ့အဆုံးပါပဲနော်လောဘတွေကြီးနေမယ်ရာဂတွေကြီးနေမယ်ပစ္စည်းဥစ္စာပေါ်မှာတွေ့တာမှုတွေများနေတယ်ဘာနဲ့လျှော့ချလူတယောက်ပေါ်မှာခင်မင်မှုတွေတွေ့တာမှုတွေများနေတယ်ဘာနဲ့လျှော့ချအလုံးဟာဆေးရှိတယ်ခေါင်းကိုက်ရင်တော့ပါရာစီတမောတောက်ကြမယ်ပေါ့ဟုတ်လားခေါင်းကိုက်မယ်ဆက်ထိုးမယ်ကြောင်းအောင်မယ်ဆိုရင်တော့ဆေးတောက်ကြ
သို့တော့ရင်ထဲကဖြစ်ပေါ်နေတဲ့လောဘတရားရင်ထဲကဖြစ်ပေါ်နေတဲ့ရာဂတရားတက်ရှိတရားတွေပေါ်မှာတွေ့တာမှုတွေများနေမယ်ဆိုရင်ဘာလုပ်မလဲပစ္စည်းဥစ္စာဒီပေါ်မှာတွေ့တာမှုများနေဘာလုပ်မလဲလောကလူတွေဟာကိုရှိတဲ့ပစ္စည်းကိုမသုံးရမစားရှိတတ်တယ်ပေါ့အဝတ်လေးတောင်မှကောင်းတဲ့အဝတ်လေးဆိုရင်တော်နဲ့မဝတ်ရဘူးဟောင်းသွားမဆုံးတော့ဒီလိုနှမျောတဲ့လူကရှိသေးတယ်လေကိုသုံးမှုဝယ်ထားပြီမဲ့လို့နှမျောလို့မသုံးရဘူးဆိုတာတွေရှိအဲ့ဒါလို့ဖြစ်နေရင်ဘာလုပ်ရမလဲဘယ်လိုနည်းနဲ့လျှော့ချအောင်လဲဆိုရသော်ဘုရားကအဆုံးအမတွေပေးထားရှိတယ်လူတယောက်ပေါ်မှာတွေ့တာမှုတွေဆွလတ်မှုတွေများနေမတင့်တယ်မှုယွန်းစရာကောင်းမှုဆိုရင်အတုပတင်ညာကိုပွားများရမယ်လို့သူခေါ်တယ်မတင့်မတဲယွန်းစပွဲတွေကိုနှလုံးသွင်းဆင်ခြင်ခြင်းအပြင်တွေ့တာမှုကိုလျှော့ချလို့ရပစ္စည်းဥစ္စာပေါ်မှာသိတွေ့တာနေတယ်မသုံးရမဆွဲရဖြစ်လာပြီဆိုရင်အနိစ္စတင်ညာနဲ့လျှော့ချအောင်လှုပ်ကြည့်လက်တွေ့အနိစ္စတင်ညာဆိုတာဒီပစ္စည်းလေးငါမသုံးလို့ရှိရင်လေတနေ့ကြာလို့ရှိရင်ငါကတော့လဲပစ္စည်းကိုစွန့်ရမယ်ပစ္စည်းကတော့လဲငါ့ကိုစွန့်သွားမယ်တခုတည်းမြယူကပါသွားမယ်လေကိုယ်စွန့်သွားတယ်ခေါ်တာကိုကတော့လဲပစ္စည်းကိုစွန့်ပစ္စည်းကတော့လဲကိုယ်ကိုစွန့်ဖြစ်တယ်မသုံးမပြုပဲနေရင်လည်းသူ့ဘာသူဟောင်းနှွမ်းပျက်စီးသွားမှာပဲအနိစ္စသဘောတရားအရာအဲ့တော့လှုပ်တဲ့ရင်လှုပ်ရမယ်သုံးတဲ့ရင်သုံးရမယ်သုံးတဲ့အချိန်ကသုံးရမယ်ဆိုတဲ့မှန်ကန်တဲ့အတွေးပေါ်မူတည်ပြီးတော့ဆုံးဖြတ်အနိစ္စတင်ညာနဲ့ရှော့ချပြီးတော့ကိုယ်ပစ္စည်းကိုသုံးတာမျိုးဖြစ်အောင်ဟောမြတ်စွာဘုရားလက်တွေ့ကြတာဟောနော်လက်တွေ့ကြတာဟောမုန်းတိမှုတွေများနေတယ်သူတယောက်ကိုအဲ့တော့ဒေါသဆိုတာနေရာကပေါ်လာတာမှမဟုတ်တာကိုမကြိုက်တဲ့လူနဲ့တွေ့ရင်ဖြောင်းကနေဆိုဒေါသဖြစ်လာကိုမကြိုက်တဲ့စကားပြောလိုက်ပြီဆိုမှဒေါသဖြစ်လာအဲ့ဒီလိုဖြစ်လာပြီဆိုရင်ဘာနဲ့ဖယ်ရှားပြမလဲမေတ္တာဘာဝိတ္တဘာဒေါသတဘာနာယပွားရမယ်ဆိုတဲ့အခါမှာဒေါသရဲ့အကျိုးနဲ့အပြစ်ကိုဆင်ခြင်ဖို့လိုအပ်တယ်ဒေါသရဲ့အပြစ်ဆိုတာမမရင်လုံးတတ်တယ်နောက်ဆုံးမှာဒေါသဖြစ်လို့ရှိရင်စိတ်တိုးလာတဲ့လူတယောက်ဟာကိုယ့်ရဲ့စိတ်ဓာတ်ပျက်စီးပြီးနောက်ဆုံးနှလုံးရောဂါရှိရင်ကိုယ်ပဲဒုက္ခရောက်မယ်သွေးတိုးရောဂါရှိရင်လည်းကိုယ်ပဲသွေးတိုးမယ်အပြစ်တွေကိုရှားကြံပြီးတော့ကြည့်အဲ့ဒါလို့ဒေါသဖြစ်ပြီးတော့တစ်ဖက်သားကိုလုံးမဲ့ပုဂ္ဂိုလ်ဟာဘာနဲ့ဥပမာတူတော့ဆိုရင်မစင်နဲ့ခောက်ပြီးတော့သူများကိုပေါက်တယ်နဲ့တူတူပဲသူ့ကိုမစင်ကအရင်လူမှသူများကိုပေါက်တာကလွဲကျင်လွဲအောင်ပဲဒေါသဖြစ်ပြီဆိုရင်မစင်နဲ့ပေါက်တာနဲ့တူတူပဲတဲ့ကိုကအရင်ခံရမယ်ဒီဒေါသရဲ့ဓာတ်သူများကနောက်မှခံရအဲ့တော့ပထမခံရတာကိုဆိုတာကိုဒေါသရဲ့အပြစ်ကိုဆင်ញင်စဉ်းစားတတ်ဖို့အဲ့ဒီလိုဆင်ញင်ခြင်းဖြင့်ရှော့ချပြီးနောက်ဆုံးမှာအမြစ်ပါပြတ်အောင်မုန်းเสียဆိုတဲ့ပုဂ္ဂိုလ်ရှာမတွေးအောင်ဘာကိုမုန်းတာလဲလူတယောက်ကိုမုန်းပြီဆိုရင်သူ့ရဲ့ဆပင်ကိုမုန်းတာလားမွေညင်းကိုမုန်းတာလားလက်သေးခြေသေးကိုမုန်းတာလား32ခုတသနဲ့ခွဲခြားပြီးတော့ကြည့်လိုက်မုန်းเสียဆိုပျောက်သွားမှာပဲနော်ခွဲစိတ်ပြစ်လိုက်လို့ရှိရင်ပျောက်သွားအဲ့ဒါလို့မုန်းเสียတွေပျောက်သွားအောင်အကျိုးနဲ့အပြစ်ကိုစီစစ်ဆင်ញင်သုံးသပ်ခြင်းအပြင်လည်းပဲဒေါသဆိုတာကိုဖယ်ရှားပြလို့ရတယ်လို့သူတို့ဆိုတယ်မောဟကြတဲ့အခါကျပညာဘာဝိတ္တပါမောဟတပါလားလုံးတဲ့နာနဲ့မလုံးတဲ့နာမသိဘူးတွေ့ဝေးနေတယ်ဆိုရင်အဲ့ဒီမောဟပျောက်ဖို့ရတဲ့အသိပညာတိုးပွားအောင်လုပ်ဒါဖြင့်အသိပညာဘယ်လိုတိုးပွားအောင်လုပ်ရတော့ဆိုရင်တရားနာရတယ်တရားစာတွေဖတ်ရမယ်ယန္တန်ဃာတွေနဲ့တွေ့တဲ့အခါမှာဘယ်လိုနေသင့်တယ်ဘယ်လိုထိုင်သင့်တယ်ဘယ်လိုတွေးရမယ်စာပေသင်ကြားပို့ချမှုစာပေသင်ကြားသင်တန်းတွေတက်ရမယ်ဓမ္မသင်တန်းတွေတက်တယ်
ဒီလိုဟာမျိုးတွေနဲ့လျှော့ချဖြစ်တယ်ပေါ့နော်ဓမ္မသင်္นานတက်တဲ့အခါမှာလည်းပဲပညာတော့ရလာပါရဲ့နောက်ကချောင်းနေတာဘယ်လိုဆိုမာနကဝင်လာပြန်တယ်ငါသိတယ်ငါတတ်တယ်ဆိုတဲ့စိတ်ဝင်အဲ့ဒါလည်းပဲအညစ်အကြေးတစ်ခုပဲငါသိတယ်ဆိုအတွေးဘယ်တော့မှမတွေးနဲ့ငါမသိသေးဘူးဆိုတာပဲစဉ်းစားရမှာဖြစ်တယ်ငါမသိသေးတာကိုသိတဲ့ဒီနေ့ဟာငါပညာတတ်တဲ့နေ့ပဲလို့ပဲဒီလိုမှတ်ရမှာဖြစ်တယ်ဒါကြောင့်မို့အကုသိုလ်ဆိုတာလေတစ်ခုပြုတ်သွားရင်နောက်တစ်ခုကဝင်လာတတ်တယ်အဲ့ဒါလို့အစားမဝင်အောင်တတိနဲ့ပညာနဲ့ထိန်းလို့ဒါကြောင့်မှခုနကစိတ်ကဥဆောင်နေဆိုတဲ့စိတ်ဟာတတိတွေပညာတွေအလောဘတွေအရောဓတွေအမောဟတွေနဲ့ဝိုင်းပြီးတော့ထိန်းလိုက်တဲ့စိတ်ကမှတမိုးတက်သွားမှာဖြစ်တယ်အဲ့ဒီစိတ်မျိုးကိုပတဏစိတ်တာပတဏမနလို့ဒီလိုခေါ်တာနော်ကောင်းတဲ့အရေးချင်းတွေကြောင့်ကြည်လင်သွားတဲ့စိတ်အပြစ်တွေတန့်စင်သွားလို့ကြည်လင်နေဆိုတဲ့စိတ်ရေတံမှုဆိုပြီးအသုံးပြုနေကြတာဒီကနေ့ခေတ်မှာရှိတယ်ရေထဲမှာပါတဲ့လူတွေယောဂဖြစ်စေတဲ့ဓာတ်တွေကိုဖယ်ရှားပစ်ပြီးတော့လူတွေရဲ့ကျန်းမာရေးကိုအကျိုးပြုမဲ့ဓာတ်တဘာဝလောက်တင်ခြံထားပြီးမသိတော့တဲ့ဓာတ်တဘာဝတွေကိုဖယ်ရှားပစ်တာကိုရေတန်းလို့ခေါ်တာနော်ရေတန်းဆိုတာအဲ့ဒါပြောတာရေတန်းနဲ့ရေစစ်နဲ့꿰အောင်လုပ်ဖို့ရဟောဒီအေယဝတီမြစ်ထဲကရေဟာရေအစစ်ပဲမိုးပေါ်ကျလာတဲ့ရေဟာလည်းရေအစစ်ပဲနော်သို့တော့အေယဝတီမြစ်ထဲကရေဟာရေအစစ်တော့ဟုတ်တယ်ရေတန်းဟုတ်ချင်မှဟုတ်မယ်ကိုကျမရေအတွက်မသိတော့တဲ့ဓာတ်တွေပါနေရင်ရေတန်းမဟုတ်ဘူးရေစစ်တော့ဟုတ်တယ်အဲ့ဒါမျိုးလိုပဲဒီကနေ့ခေတ်ရောင်းကုန်တစ်ခုဖြစ်နေတဲ့ပဲစီတန်းတို့နှမ်းစီတန်းတို့ရေးတာတွေဟာမှန်ကန်မှုရှိရလားနော်ပဲစီတကယ်ပဲကနေထုတ်တဲ့စီဘာမှမရောဘူးဆိုရင်ပဲစီအစ်စ်လို့ပဲပြောရမယ်ပဲစီတန်းလို့ပြောလို့မရသေးဘူးအဲ့ဒီထက်မဲ့မလိုအပ်တဲ့ဓာတ်တွေကိုတန့်စင်ပြစ်ပြီးတော့လူတွေစားသုံးလို့ယောဂမဖြစ်ဘူးဆိုမှပဲစီတန်းလို့ခေါ်ရမှာဖြစ်တယ်ပေါ့ခေါ်ပုံခေါ်နည်းကလည်းမတူသေးဘူးသို့တော့လူတွေဟာရောထွေးနေကြတယ်နော်အဲ့ဒါလိုပဲစိတ်ဟာလည်းပဲထို့တူပဲနော်မကောင်းတဲ့အရာတွေနဲ့တွဲပြီးတော့လောဘတွေဒေါသတွေမောဟတွေမာနတွေနဲ့တွဲနေတဲ့စိတ်ဟာပဋုဋ္ဌစိတ်ပဋုဋ္ဌမနပျက်စီးနေတဲ့စိတ်လို့ပြောတာအဲ့ဒီပျက်စီးနေတဲ့စိတ်နဲ့လှုပ်လိုက်ပြောလိုက်မယ်ဆိုလို့ရှိရင်ပြောလိုက်မယ်လှုပ်လိုက်မယ်ဆိုရင်ဒုက္ခတတိကြီးလိုက်လာမှာဖြစ်တယ်ဒုက္ခဆိုတာ problem ပြဿနာကိုပြောနောက်ဘဝကျဒီတဲ့ကြီးတဲ့ဒုက္ခလိုက်လာအေးပတဏမနလို့ဆိုတဲ့တတိတို့ပညာတို့အလောဘအရောဓအမောဟဆိုတဲ့သဘာဝတရားတွေနဲ့ထိန်းချုပ်ပြီးတော့တန့်စင်နေတဲ့မွန်မြတ်နေတဲ့စိတ်ဓာတ်နဲ့စကားတစ်ခုပြောလိုက်မယ်အလုပ်တစ်ခုလုပ်လိုက်မယ်ဆိုလို့ရှိရင်အဲ့တန့်စင်မွန်မြတ်တဲ့စိတ်နဲ့ပြောသမျှစကားလုပ်သမျှအလုပ်တွေကြောင့်ရှင်တဲ့နှလုံးထဲမှာကောင်းမြတ်တဲ့သဘာဝကံတရားတွေဖြစ်ပေါ်လာပြီးအဲ့ဒီကံကြောင့်သူဟာဖြစ်လျက်ဘဝမှာချမ်းသာဒုက္ခတွေအစဉ်ပြေမှုတွေဟာသူနဲ့ထက်ချက်မကွာပါရှိနေမှာဖြစ်တယ်လို့ဒီဒေသနာမှာဒီလိုဟောတာနော်အဲ့တော့စိတ်ဓာတ်ဘလောက်အရေးကြီးတယ်ဆိုတာစဉ်းစားဆင်ခြင်တတ်ဖို့လိုတယ်အရေးကြီးတဲ့စိတ်ဓာတ်ဒါကြောင့်မို့ကိုယ့်ဘဝမှာကိုယ်စိတ်လေးကိုတန့်စင်နေအောင်ထိမ့်သိမ့်တတ်ဖို့တတိထားရမှာဖြစ်တယ်အာယုန်လေးတစ်ခုကိုမြင်လိုက်တယ်လောဘဝင်လာလို့ရှိရင်အေးစိတ်မတန်တော့ဘူးဒေါသဖြစ်လာလို့ရှိရင်စိတ်မတန်တော့ဘူးအဲ့လောဘဒေါသကိုညှိရမယ်ညှိပြီးဆိုတော့မှပြောစရာရှိတာပြောမယ်လုပ်စရာရှိတာလုပ်အောင်မညှိပဲနဲ့လောဘအရှိတိုင်းဒေါသအရှိတိုင်းပြောလိုက်မယ်လုပ်လိုက်မယ်ဆိုလို့ရှိရင်ဒုစရိုက်ဆိုးကြောင့်ဒုက္ခပဲရမှာဖြစ်တယ်ဒုက္ခတော့ရလာမှာမဟုတ်ဘူးသူတို့ဆိုလို့တာပြောတာနော်ဒါကြောင့်မို့တတိနဲ့ပညာနဲ့အမြဲတမ်းစောင့်ကြည့်နေရ
တတိတံပစဉ္ညာနဲ့စောင့်ကြည့်တတိမပါရင်လည်းပညာမဖြစ်ဘူးပညာမပါရင်လည်းတတိရဲ့အကျိုးတရားဟာကြီးမားမှာမဟုတ်ဘူးပညာပါမှကြီးပွားစာပေကျမ်းကမှာဘယ်လိုဆိုတော့ဆိုရင်နာဟိတတိဝိရိတာပညာနာမအဋ္ဌိလောကမှာတတိမပါတဲ့ပညာဆိုတာမရှိဘူးတတိမရှိဘဲနဲ့ပညာဖြစ်တယ်ဆိုတာမရှိဘူးလို့ဆိုလို့နော်ပညာအစစ်မဖြစ်ဘူးပညာဆိုတာဒီကနေ့ခေတ်လူတွေပြောနေကြတယ်တက္ကသိုလ်တွေကောလိပ်တွေကျောင်းတွေမှာသင်တာကိုပညာသင်တယ်လို့ပြောတာတကယ်ကတော့အဲ့ဒါပညာမဟုတ်ဘူးတုတ္တလို့ခေါ်တဲ့ subject matter ကိုသင်ရင်းတာလည်းဖြစ်တယ် subject matter ကိုပဲသင်ရင်းကိုသာဖြစ်တယ်အဲ့ဒီ subject matter သင်လို့ပြီးစီးသွားတာကို certificate ပေးတာကိုဒါဘွဲရတယ်လို့ခေါ်တယ်အဲ့ဒီမှာရပ်နေလို့ရှိရင်ပညာဆိုတာမရဘူးပညာဆိုတာဘာလို့ဆိုရင်သင်ထားတဲ့အကြောင်းအရာနဲ့ဘဝမှာလက်တွေ့အသုံးချလို့သိလာတဲ့အသိချမ်းပညာ experience လို့ပြောမှာပေါ့နော်ဆိုတော့ဆေးပညာသင်ထားတယ်ဆေးကုမစားဘူးအယောင်းဝယ်လုပ်ငန်းနဲ့လုပ်တယ်ဆေးပညာဆိုတဲ့ဆေး subject matter လို့ခေါ်တယ်ပညာရက်တွေကိုတော့နားလဲသို့တော့ကြာရင်ယောဂပြောင်းအောင်ကုတတ်ပါမလားအဲ့ဒီပုဂ္ဂိုလ်အတွေ့အကြုံမရှိတော့ဘူးဆိုရင်ကိုယ့်ရင်လည်းမှားကုန်တော့မှာအဲ့ဒီသဘောပဲပညာဆိုတာ subject matter ပေါ်မှာစဉ်းစားမှပေါ်လာတဲ့အသည့်လက်တွေ့အသုံးချတဲ့အခါမှာအတွေ့အကြုံကနေဖြစ်ပေါ်လာတဲ့ဟာမှာပညာဒါကြောင့်တကယ်လို့ကောလိပ်တွေမှာသင်တာဟာပညာဖြစ်ဖို့သင်တဲ့ subject matter များတာဖြစ်တယ်အကြောင်းအရာ subject ပညာရတ္တလင်ဖြစ်တဲ့ပညာမဟုတ်သေးဘူးအဲ့ဒီပညာရက်ကိုအသုံးချပြီးတော့သိတဲ့အသိကြတော့မှပညာဒါကြောင့်မို့သုတ္တနဲ့ပညာနှစ်ခုခွဲထားသုတ္တကို learning လို့ဘာသာပြန်ပြီးတော့ပညာကြတော့မှ wisdom knowledge ဒီလိုသွားတာအဲ့ဒီနှစ်ခုကိုကွဲဖို့လိုတယ်ပေါ့နော်ကွဲဖို့လိုတယ်သုတ္တကိုစီးဖို့အထောက်အမှာပဲစာပေကျမ်းကမှာဘယ်လိုဆိုထားတော့ဆိုရင်သုတ်တုတာသုတ္တဝတ္တနီသင်ញင်တဲ့စိတ်ဆန္ဒဟာသုတ္တကိုရခြင်းအကြောင်းဖြစ်တယ်သင်ញင်တဲ့စိတ်ဆန္ဒကြောင့်သင်လိုက်တော့အကြောင်းအရာတွေသိလာတယ်ဒီလိုဆိုလို့သုတ္တံပညာယဝဋ္ဌနာအဲ့ဒီသင်ယူခြင်းကအသိပညာကိုတိုးပွားစေတယ်ဟောပညာကသုတ္တပြီးမှလာတာနော်သုတ္တပြီးမှလာတာပညာယအဋ္ဌံသာနာတိပညာရဲ့သဘောတရားဟာဘဝအဓိပ္ပာယ်ကိုနားလဲတာမှပညာပညာယအဋ္ဌံသာနာတိအဓိပ္ပာယ်ကိုနားလဲတယ်ညာတော့အထောဒုက္ခဝောတိလာတဲ့ပညာယကမှတိလာလို့ပညာဖြင့်သိရတဲ့အကျိုးအကြောင်းကမှချမ်းသာဒုက္ခကိုရရှိပါတယ်လို့ဒီလိုစာပေကျမ်းမှာခွဲပြီးတော့ဆိုထားမြတ်စွာဘုရားဟောတဲ့အရေးချင်းတွေမှာလည်းပဲသုတ္တနဲ့ပညာတခြားစီပဲဒါကြောင့်မို့သုတ္တကိုရအောင်ယူပြီးတော့ပညာကိုရအောင်လုပ်ဖို့လိုအပ်တယ်သုတ္တလေးနဲ့တင်ရပ်နေလို့ရှိရင်ပညာပဲရောက်မှာမဟုတ်ဘူးဒီလိုသဘောပေါ့မှာဖြစ်တယ်ခုလည်းပဲတရားဓမ္မနာယူနေတဲ့အခါမှာ subject matter လို့ခေါ်တဲ့တွေးเสียအကြောင်းအရာတွေမြတ်စွာဘုရားရဲ့အဆုံးအမစကားတွေကိုသိရှိနေကြအဲ့ဒီသိရှိနေတဲ့အဆုံးအမစကားတွေကိုလက်တွေ့ဘဝမှာအသုံးချလိုက်လို့သိရှိနားလည်ပြီးအကျိုးရလာပြီးဆိုတော့မှပညာဆိုတာဖြစ်လာမှာဖြစ်တယ်ပေါ့အဲ့ဒီပညာအမှကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေအခုမြတ်စွာဘုရားဆုံးမတဲ့စကားကိုပဲကြည့်မနတစေပတနေနပါတတိဝါကရောတိဝါအလောဘအရောဓအမောဟမေတ္တာစတဲ့ကောင်းတဲ့သဘာဝတရားတွေကြောင့်မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့သဘာဝတရားတွေနဲ့မွန်းထုံထားလို့စင်ကြယ်မြင့်မြတ်တန်ရှင်းနေတဲ့စိတ်ဓာတ်နဲ့ပါတတိဝါပြောလိုက်မယ်ဆိုရင်ကရောတိဝါလှုပ်လိုက်မယ်ဆိုရင်တတောနံဒုက္ခမနွေတိအဲ့ဒီပြုလုပ်မှုပြောဆိုမှုကြောင့်သူ့ထံကိုအစဉ်ပြေမှုချမ်းသာဒုက္ခတွေဟာစင်စမပြလိုက်ပါနေမှာဖြစ်တယ်ဆာယဝအနပါယိ
အရေးဆိုတာကိုယ်နဲ့တစ်ချက်မကွာပါနေတယ်လို့ပဲလို့အဲ့ဒီဒီဒေသနာတော်ကဒီလိုဟောတာဘာကြောင့်မြတ်စွာဘုရားဒီဒေသနာတော်ကိုဟောတယ်လို့ဆိုလောကလူတွေဟာစိတ်ကအရေးကြီးတာစိတ်ရဲ့တန်ဖိုးဟာအလွန်ကြီးမားတယ်ဆိုတာကိုပြချင်တယ်တောင်ရီမြို့မှာအလုံးကိုချမ်းသာကြွယ်ဝတော့လည်းပဲအလုံးကိုနှမျောတဲ့ပုံနာတထေကြီးတယောက်ရှိတယ်အဲ့ဒီပုံနာတထေကြီးမှာသားတစ်ယောက်မွေးထားတယ်သူ့သားကိုအလွန်ချစ်တယ်ဒါပေမဲ့ပစ္စည်းကိုတော့အလွန်နှမျောတယ်အလွန်နှမျောသည့်အတွက်ကြောင့်သူ့သားကိုကျမ်းမအောင်တော့ဝါအောင်ကျွေးဖို့မရဘူးကျမ်းမအောင်တော့စားရဖို့မရဘူးအဲ့ဒီတထေသားလေးဟာအရွယ်ရောက်လာတဲ့အခါမှာအဖေရဲ့ချုပ်ချက်မှုတွေနဲ့လူပြိုပေါက်အရွယ်လေးမှာယောဂရလာတဲ့အခါမှာလည်းပဲကျွမ်းကျင်တဲ့သမားတော်တွေနဲ့ကုရင်ပိုက်ဆံကုန်းမှာစိုးသည့်အတွက်ကြောင့်ဆေးဆရာတွေကိုမေးတယ်ဒီလိုယောဂဖြစ်ရင်ဘာလုပ်ရလဲဆိုဒါမေးတဲ့အခါဆေးဆရာတွေကတောင်းတောင်းအီးပြောလိုက်တာပေါ့နော်ဘယ်အရွက်ကိုသုံးခွက်တစ်ခွက်တင်ကြိုတော့ပြောက်တဲ့တို့အဲ့ဒါလိုတွေဆေးမီးတို့တွေပေးလိုက်တယ်အဲ့ဒါတွေနဲ့ကုတာကုရင်နဲ့ယောဂကျွမ်းသွားကန်ဆိုးခြင်းတော့ကုရင်နဲ့ယောဂကျွမ်းသွားနောက်ဆုံးမှာတေဂန်ဤဆဲဆဲရောက်လာတဲ့အခါမှာတထေးဆိုတော့မျက်နှာလှုပ်ပြီးဒူမမမေးမဲ့ပုဂ္ဂိုလ်တွေပေါ်တယ်အိမ်ထဲဝင်မယ်ဆိုရင်သူ့ပစ္စည်းတွေကိုလူမြင်မှာဆိုတော့အဲ့ဒီကလေးကိုအိမ်ပြင်မဲ့ထုတ်ထားတယ်နော်အခန်းနဲ့မဝင်အောင်အခန်းပြင်ထုတ်ထားမြတ်စွာဘုရားကကြည့်လိုက်တော့မြတ်စွာဘုရားဟာဒီနေ့နှစ်ကြိမ်လောကကြီးကိုကြည့်တယ်တပိယုတဉာဏ်ခွန်ရဲလို့ခေါ်တယ်တပိယုတဉာဏ်နဲ့ဖြန့်ကျက်ပြီးတော့ကြည့်လိုက်တဲ့အခါမှာကံကောင်းတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားရဲ့တပိယုတဉာဏ်ခွန်ရဲစက်ဝန်းကြီးထဲမှာပေါ်လာတယ်အဲ့ပေါ်လာတဲ့ပုဂ္ဂိုလ်ကိုသွားပြီးတော့ချီးမြှောက်ပေးတယ်မြတ်စွာဘုရားအဲ့ဒီပက်လက်ကလေးတေအံမှုဖြစ်နေတဲ့ဒီလူငယ်လေးကိုသွားပြီးတော့မြင်လိုက်တဲ့အခါမှာမြတ်စွာဘုရားသူတို့အိမ်ဘက်ကိုရဟန်းတန်ဃာတွေခြံရံပြီးတော့ဆွမ်းခံကြွတယ်ဆွမ်းခံကြွတဲ့အခါမှာဒီသူငယ်ဟာဘာမှထပြီးတော့ရှ िख ိုးဝချတာတို့ဘာတို့မလုံးနိုင်တော့လူကအလွန်အားနေနေမလုံးနိုင်မရှက်ဓမ္မပဒအထက်ကထာမှာသူကစိတ်แท้ကပဲကြီးညိုတယ်လို့ပါတယ်သို့တော့အပဒံကြတော့မြတ်စွာဘုရားကိုကြီးညိုစိတ်ကလေးနဲ့လက်အုပ်လေးတော့ခြိလိုက်တယ်ဆိုတာပါတယ်နော်အဲ့တော့ဘလောက်ပဲအားနေလူမမာတွေကြည့်ရတာလက်ကလေးတော့ရွှေ့လို့ရအောင်ပါလေဖြတ်ထားတာမဟုတ်ရင်တော့ရွှေ့ရမှာတေချာလောက်တယ်အဲ့တော့ဒီကလေးဟာဘုရားနဲ့တန်ဃာတွေကြွလာတဲ့အခါမြတ်စွာဘုရားသူမမြင်အောင်ရောင်ချီတော်လွှတ်လိုက်တဲ့အခါဝိုးကနေဝင်းကနေအလင်းရောင်မြင်တော့ဘာလေးလို့အာယူပြီးတော့ချိလိုက်တဲ့အခါမှာမြတ်စွာဘုရားနဲ့တန်ဃာတွေကိုမြင်လိုက်တယ်မြင်လိုက်တဲ့အချိန်မှာသူ့ရင်ထဲမှာတရားဆိုတဲ့စိတ်ဖြစ်လာနော်အာကိုးရာတစ်ခုအနေနဲ့စိတ်ထဲမှာဖြစ်ပေါ်လာတယ်။ဩလောကမှာတကယ်သူတော်စင်ပုဂ္ဂိုလ်ကြီးပါလားထပြီးတော့ရှ िख ိုးလိုက်ချင်တာတစုံတစ်ခုရှိတာလှူလိုက်ချင်တာဘာတစ်ခုမှသူမလုံးနိုင်တော့ဘူးသို့တော့သူတတ်နိုင်တာလေစိတ်ထဲကနေပြီးတော့ချီနူးတဲ့စိတ်ကလေးသူမှဖြစ်ပြီးတော့လက်အုပ်ကလေးတော့ခြိလိုက်တယ်သူတော်စင်မှန်းသိပြီးလက်အုပ်ကလေးတော့ခြိလိုက်တယ်အဲ့လိုလေးလက်အုပ်လေးခြိလိုက်တဲ့အချိန်လေးမှာပဲမျက်လုံးနှလုံးဟာမိတ်သွားပြီးတော့စွတ်တိတ်စိတ်ချသွားတခြားကုသိုလ်ဘာတစ်ခုမှမရှိပေမဲ့လို့စိတ်ကလေးကြီးနေတဲ့အချိန်လေးနဲ့လက်အုပ်လေးခြိလိုက်ရခုနပြောတဲ့တည်းပဲဘာတတိဝါကရောတိဝါဆိုတဲ့မှာလက်အုပ်လေးခြိလိုက်ရတာသူ့အတွက်အမြတ်ကပဲเนาะအဲ့ဒီကုသိုလ်လေးဟာတမန်အပြည့်တော့ဘာမှတန်ဖိုးမရှိဘူးလို့ထင်ကောင်းထင်လိမ့်မယ်သို့တော့မြတ်စွာဘုရားဟောတာစိတ်ကဥဆောင်နေတယ်လို့ဟောတယ်မဟုတ်လားစိတ်ကကြီးစိုးထားတယ်အရာခတ်သိမ်းကိုစိတ်ကဖန်တီးထားတယ်လို့မနောသစ္စာမနောမယလို့ဟောထားတာ
စိတ်ရဲ့စွမ်းအားဟာအမှန်တမ်းကြီးမားတယ်ဘလောက်ဝေးဝေးခုတရားပွဲရောက်လာတာစိတ်ကြောင့်ရောက်လာတာစိတ်မပါလို့ရှိရင်ကော်ထုတ်တောင်ထွက်လာမှာမဟုတ်ဘူးနော်ပြောကောင်းပြောလိုက်ပဲဘာနဲ့လာတာတုံးဆိုကားစီးလာတာကားပေါ်တက်ဖို့ကဒီစိတ်ကြောင့်တက်လို့ရတာလေတရားနာခြင်းနဲ့စိတ်ကြောင့်တက်လို့ရတာတရားနာခြင်းနဲ့စိတ်မရှိဘူးဆိုရင်ဘယ်သူခေါ်လို့မှလာမှာမဟုတ်ဘူးဒါဦးစဉ်းစားကြည့်စိတ်စွမ်းအားဟာအမြဲတမ်းကြီးမားတယ်လို့ဆိုလို့မြတ်စွာဘုရားပေါ်မှာတရားတရားဖြစ်ပြီးတော့စိတ်စွမ်းအားလေးနဲ့တရားစွမ်းအားနဲ့လက်ဥကလေးတစ်ချိန်ခြိလိုက်တဲ့အချိန်လေးမှာစွတ်တစိတ်ကြာသွားတာတာဝရိန္ဒနတ်ပြည်သွားပြီးတော့ဒီကုသိုလ်ကောင်းမှုလေးကဲ့တင်လိုက်လို့နတ်ပြည်ဒါကအသိဉာဏ်ရှိတဲ့လူတယောက်ဒီစိတ်စွမ်းအားကဒီလိုကောင်းကျိုးပေးတာမဆမ်းပါဘူးအသိဉာဏ်မရှိတဲ့ဖားကလေးတစ်ကောင်အကြောင်းကြားဖို့ကြတယ်မဟုတ်လားမြတ်စွာဘုရားခေကရာရေကန်ကြီးနာမှာတရားဟောနေတဲ့အချိန်မှာရေကန်ထဲကဖားလေးဟာခုန်တက်လာပြီးမြတ်စွာဘုရားအတန်ကိုအကောင်းဆုံးမသိတော့လဲပဲကြည်လင်အေးမြတဲ့အန္တရာယ်ကင်းတဲ့အတန်အန္တရာယ်မကင်းတဲ့အတန်ဆိုတာတိရစ္ဆာန်တွေကသိပါတယ်ကိုယ်ရံပြုမဲ့အတန်လားရံမပြုမဲ့အတန်လားမေတ္တာတန်လားကရုဏာတန်လားဆိုတာတော့သူတို့မှခံစားချက်ကလေးတွေရှိမြတ်စွာဘုရားရဲ့အတန်လေးကိုအာယုံပြုနေတဲ့အချိန်လေးမှာအနန္တလာငေးတဲ့နွားကြောင့်သားကတပြာနဲ့သူ့ကိုမမြင်ရလို့အပေါ်ကနေတပြာနဲ့ထောက်ပြီးတော့ဖိလိုက်တဲ့အခါမှာတပြာနဲ့ထောက်ပြီးတော့ဖိညတ်ခံရတဲ့အတွက်ကြောင့်စိတ်ထဲမှာကြည်နူးနေတော့ဖားလေးဟာတည်သွားတဲ့အခါမှာတာဝရိန္ဒနတ်ပြည်သွားပြီးဖဏ္ဏတာဆိုတာဖြစ်တယ်ဒါစိတ်စွမ်းအားလို့ပြောတာနော်အဲ့ဒါကိုပြောတာမနတာစေပတန်နေနဆိုတာကြည်လင်တဲ့စိတ်ကလေးနဲ့လူတယောက်ဟာဘဝတစ်ခုဆုံးသတ်မယ်ဆိုရင်အဲ့ဒီကြည်လင်တဲ့စိတ်စွမ်းအားဟာနောက်ဘဝမှာချမ်းသာဒုက္ခကိုပေးစွမ်းနိုင်တဲ့စွမ်းရည်တတ္တိတွေရှိတယ်လို့ဒီလိုဟောတာခုနကသရိုသားလေးဟာမြတ်စွာဘုရားကိုကြည်ညိုတဲ့စိတ်နဲ့လက်ဟုတ်ချီမိုးရှိခို့လက်ဟုတ်ချီလိုက်တယ်လက်ဟုတ်ချီလိုက်တာသိဆုံးသွားတဲ့အခါမှာတာဝရိန္ဒနတ်ပြည်သွားဖြစ်တယ်နောက်ပိုင်းရောက်တဲ့အခါကျတော့ဒီအကြောင်းအရာကိုမသိတဲ့ပုံနာကြီးကနေတိုင်းသင်ချိုင်းသွားပြီးတော့ငိုတဲ့အခါမှာသူသားလုပ်တဲ့ပုဂ္ဂိုလ်ကနေမကောင်းတော့ကတော့ယောဂပြောက်အောင်မခုပဲနဲ့ခုမှငိုတယ်ဒါလူသဘာဝပဲနော်လူတွေဟာအဲ့တိုင်းပဲရှိတော့ကတော့တဲ့အောင်မနေတတ်ဘူးရံဖြစ်တယ်ပြီးတော့ငိုကြတယ်ဒါထုံးစံလို့ဖြစ်နော်အဲ့ဒီမှာတာဝရိန္ဒနတ်ပြည်ကဆင်းလာပြီးတော့သူ့အဖေကိုတရားချတဲ့အကြောင်းနောက်ဆုံးမြတ်စွာဘုရားနဲ့တွေ့တဲ့အခါမြတ်စွာဘုရားကဘာကောင်းမှုမှမပြုပဲသီလလည်းစောင့်တည်တာမဟုတ်ဘူးဥပုသ်လည်းစောင့်တာမဟုတ်ဘူးဒါနလည်းလုပ်တာမဟုတ်ဘူးကြီးညိုစိတ်ကလေးနဲ့တည်းပဲအခုလိုတန်မိုးကြီးမားတဲ့အခြေအနေကိုရနိုင်သလားကြီးညိုစိတ်ရဲ့တန်မိုးဟာအလွန်ကြီးမားတယ်စိတ်ဆွမ်းအားကြီးမားတယ်ဆိုတော့ကြီးညိုစိတ်ရဲ့တန်မိုးကိုမြတ်စွာဘုရားဟောပြတဲ့အနေနဲ့ဒီဒေသနာတော်ကိုဟောတာပဲဖြစ်တယ်ပေါ့ကြီးညိုစိတ်လေးရှိလိုက်တာနဲ့ပဲဒီလိုကြိုးရတယ်ဆိုတော့ကြီးညိုတဲ့အနေနဲ့နှုတ်ကထုတ်ပြောမယ်ကြီးညိုတဲ့အနေနဲ့လက်တွေ့လှုပ်ဆောင်မယ်ဆိုရင်ဒီတဲ့ဒီအကျိုးများမှာပေါ့ဒီလိုဆိုလို့တယ်ပေါ့နော်အဲဒါကြောင့်မြတ်စွာဘုရားရဲ့ခုဓမ္မပဒမှာလာတဲ့ဒီဒေသနာတော်ရဲ့ဓမ္မရသဟာစိတ်ရဲ့တန်ဖိုးဟာဘသူတွေကြောင့်တက်သွားတာတော့ဆိုရင်အလောဘအဒေါသအမောဟတတိပညာကောင်းမြတ်တဲ့သဘာဝတရားတွေနဲ့ပံ့ပိုးပေးလိုက်တဲ့စိတ်ကလေးဟာကောင်းကျိုးတွေကိုထုတ်လုပ်ပေးနိုင်တယ်ဆိုတော့မကောင်းတာတွေပံ့ပိုးထားတဲ့စိတ်ကမကောင်းကျိုးဆိုတဲ့ဆင်းရဲဒုက္ခကိုထုတ်လုပ်နိုင်တယ်လို့ပထမဒေသနာတော်မှာဟောထားပြီးကောင်းတဲ့စိတ်ကကောင်းကျိုးတွေကိုထုတ်လုပ်တယ်ဆိုတာကိုအခုဒုတိယဒေသနာတော်မှာဟောပြောတာပဲဖြစ်တယ်အဲ့ဒီတော့ဘဝသင်္ကန်းစာကိုရယူချဖို့လိုအပ်တယ်ကိုယ့်ရဲ့နေ့စဉ်ဘဝမှာမကောင်းတဲ့စိတ်လေးတွေဖြစ်ပေါ်လာတဲ့အချိန်မှာစကားမပြောမိဖို့မလုံးမိဖို့ဒါကြောင့်မို့ရှင်ကဆရာတော်ကြီးတွေဆုံးမတာရှိတယ်စိတ်ဆိုးနေတုန်းစကားမပြောနဲ့ဖះမကြိုက်ဘူးမှားရတယ်လို့ငယ်တုန်းကကြားဖို့တယ်နော်
ုန်းကြီးတို့ဥပိ္ပဇေဆရာတော်ကြီးစံငင်းဆရာတော်ဆိုတာအသက်102နှစ်ကျမှပြန်တော်မူသွားတာမန္တလေးဝိသုဒ္ဓယုံကအဲ့ဒီဆရာတော်ကြီးကတစုံတစ်ခုကြောင့်စိတ်အခန့်အသင့်မရှိဘူးဆိုအခန့်အသင့်မဖြစ်တဲ့အခါမျိုးတွေကြုံရတတ်တယ်သူမကြိုက်တာတွေဖြစ်ပြီဆိုရင်ဘာလုပ်လဲဆိုလို့ရှိရင်အခန်းထဲဝင်ပြီးတကားကိုလည်းတော့ချပြီးတော့နေတာဘယ်သူမှလာတွေးလို့မရသူတယောက်တည်းသူဒေါသကိုသူပြေပြောက်အောင်လုပ်နေတဲ့သဘောပဲနော်တကားပိတ်ထားတယ်ဘယ်သူနဲ့မှတွေးမခံစိတ်တိုးနေလို့ရှိရင်အခုလည်းပဲအဲ့ဒါလို့နေတကားပိတ်ပြီးတော့ရိုက်မနေကြနိုင်ပေါ့တကားပိတ်ပြီးကိုတယောက်တည်းကိုယ်စိတ်ပြေပြောက်သိထိအောင်စကားလည်းမပြောဘူးမလုံလည်းမလုံဘူးစိတ်ကြည်သွားသည်ကြမှာကြည်သွားသည်ထိအောင်ကိုယ်စိတ်ကိုဖြောင်းပြဆုံးမပြီးတဲ့အခါမှာစကားပြောစရာရှင်ပြောမယ်လှုပ်စရာလည်းရှိအဲ့ကြတော့အမှားမရှိတော့ဘူးလို့ဒီလိုဆိုလို့တယ်ဒါဟာဒီဓမ္မရတ္တနဲ့ဘဝသင်္ကန်းစာပဲဖြစ်တယ်ကိုယ်လက်တွေဘဝမှာလက်ပြန်ကားစပြီးတော့စိတ်ဆိုးစရာလေးကြုံရမှာကြုံပြီဆိုလို့ရှင်အဲ့ဒီလိုစိတ်ဓာတ်ကိုယ်စိတ်ဓာတ်ကိုဖြူစင်အောင်လုပ်ရမယ်စိတ်ဆိုးစရာမကြုံလို့လှူမဲ့တမ်းမဲ့ကုသိုလ်ကောင်းမှုလုပ်မယ်ဆိုရင်လေစိတ်ကိုစင်ကြယ်တန်ရှင်းအောင်တရားတွေတတိတွေသမာဓိတွေပညာတွေဝီရိယတွေနဲ့ပံ့ပိုးပေးပြီးတော့စိတ်ကလေးအတက်လာအောင်ဆန္ဒတွေဝီရိယတွေစိတ်ဓာတ်တွေဝိမာန်တွေနဲ့ပံ့ပိုးပြီးတော့အကြောင်းအကျိုးကိုဆင်ញင်သုံးသပ်ပြီးတော့စိတ်ဓာတ်တွေထက်သန်လာအောင်လုပ်ပြီးတော့မှဒါနကောင်းမှုလည်းလုပ်မယ်သီလလည်းစောင့်တည်မယ်ကမ္မထဘာဝနာလည်းပွားများအထောက်မယ်ဆိုတာလေးကိုလုပ်မယ်ဆိုရင်စိတ်စွမ်းအားကြောင့်လုပ်သမျှကုသိုလ်တွေဟာပို့ပြီးတော့ကြီးမားအကျိုးများလာမှာဖြစ်တယ်အေးတရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ဓမ္မပရဒေသမဒေသနာမှာဓမ္မရတ္တနဲ့ဘဝသင်္ကန်းစာများအပိုင်း2မှာမြတ်စွာဘုရားဟာယခုကဲ့သို့စိတ်ဟာအရာခတ်သိမ်းကိုဥဆောင်တာဖြစ်တယ်အရာခတ်သိမ်းကိုကြီးမှုထားတာဖြစ်တယ်အရာခတ်သိမ်းဟာစိတ်ကဖန်တီးထားတာဖြစ်တယ်ဒါကြောင့်မို့ကြည်လင်မြင့်မြတ်ဖြူစင်တဲ့စိတ်ဓာတ်နဲ့ပြောမယ်ဆိုမယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေကိုယ်စီရောက်လာနိုင်တယ်အစင်မကွာကောင်းကျိုးချမ်းသာတွေဟာကိုယ်နဲ့ထက်ချက်မကွာအရေးပမာလိုက်ပါနေမှသာဖြစ်တယ်ဆိုတဲ့ဒီဒေသနာတော်စကားကိုမှတ်သားနာယူပြီးမိမိတို့ရဲ့ဘဝမှာကြည်လင်အေးမြတဲ့စိတ်ဓာတ်နဲ့ကောင်းကျိုးချမ်းသာရအောင်နေ့စဉ်ဘဝမှာပြောကြဖို့ပြုလုပ်ကြဖို့တို့တွေအရေးကြီးတယ်ဆိုတာတတိထားပြီးတော့စဉ်းစားဆင်ခြင်ပြီးကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း